ယောဂီအပေါင်းတော်ကောင်းများယခုချိန်ခါမှာဝိပဿနာအလုံးပေးတရားများဟောကြားပေးပါမယ်ဝိပဿနာတရားဆိုတာတဘာဝလက္ခဏာကိုသူ့ရှိတဲ့အတိုင်သိအောင်မြင်အောင်ကြိုးစားရတဲ့တရားဖြစ်ပါတယ်လက္ခဏာဆိုတာကတဘာဝလက္ခဏာရှိတယ်။သာမဉ္ဇလက္ခဏာရှိတယ်။တဘာဝလက္ခဏာဆိုတာကသူရဲ့အတိအသည်ပင်ကိုတဘာဝတရားကလေးတွေကိုပြောတာ။ဖတ်တာဆိုရင်လည်းဖတ်တာရဲ့တဘာဝရှိတယ်။ဝေဒနာဆိုရင်လည်းဝေဒနာရဲ့တဘာဝရှိတယ်။စိတ်ဆိုရင်လည်းစိတ်ရဲ့တဘာဝရှိတယ်။ရုပ်ဆိုရင်လည်းရုပ်ရဲ့တဘာဝရှိတယ်။ဒါကိုတဘာဝလက္ခဏာလို့ခေါ်တယ်။ဥပမာဘုန်းကြီးတို့ပြည့်သက်တယ်။လူတယောက်နဲ့လူတယောက်ဓလိစရဲ့ဝါဒနာချင်းမတူကြဘူး။လူတွေဘလောက်လူတွေများကြီးရှိတဲ့အထက်မှာဘလောက်ပဲလူတွေများများဝါဒနာစရာချင်းကတော့တစ်မျိုးစီကြီးပဲ။အသည်သည်သဘောလေးတွေရှိကြတယ်အဲ့ဒီလိုပဲပရမတ္ထသဘောတရားလေးတွေမှာလည်းပဲအသည်သည်သဘောလေးတွေရှိကြတယ်မတူကြဘူးအဲ့ဒါကိုသဘာဝလက္ခဏာလို့ခေါ်တယ်အဲ့ဒီသဘာဝတရားကလေးတွေရဲ့အလုံးတစ်ပြေးညီတူညီတဲ့လက္ခဏာကိုတော့သာမဉ္ဇလက္ခဏာလို့ခေါ်တယ်နော်သေချာအာယုံပြုသေချာစဉ်းစားလက္ခဏာဘယ်နှခုလဲပါတယ်လဲဟုတ်ပြီနော်ယောဂီဘာသဘောရှိတော့အဲဒါသူရဲ့ကိုယ်ပိုင်းသဘာဝပေါ့နော်ဝရဏာဒီဘာသဘောရှိတော့ဒါသူရဲ့ကိုယ်ပိုင်းသဘာဝနော်စိတ်ဒီဘာသဘောရှိတော့ဓာတုရဲ့ကိုယ်ပိုင်းသဘာဝအဲ့ဒီကိုယ်တိုင်းကိုယ်ပိုင်းသဘာဝလေးကိုဒါသဘာဝလက္ခဏာလို့ဒီလိုခေါ်တယ်ဒါတော့ဘုန်းကြီးတို့ပြိဋ္ဌာန်တွေကပရမတော့အဲ့ဒီသဘာဝလက္ခဏာလေးတွေကိုကြည့်ရမှာပဲဖောက်ပြန်တာကိုကြည့်ပြီးတော့ဘယ်လိုနာမည်ပေးမလဲရုပ်လိုနာမည်ပေးမယ်ခံစားတဲ့သဘာဝကိုကြည့်ပြီးတော့ဘယ်လိုနာမည်ပေးမလဲဒီတော့သဘာဝလေးကပရမတ်နာမည်ကပညာဟုတ်ပြီနော်သဘာဝလေးကပရမတ်နာမည်ကပညာဖောက်ပြန်တာလေးသည်ဘလူရဲ့သဘာဝလည်းမိတော့ရုပ်ရဲ့သဘာဝခံစားတဲ့သဘောလေးသည်ဘလူရဲ့သဘာဝလည်းမိတော့ဒီတော့နာမည်လေးနဲ့တွဲတွဲပြီးတော့မှားရတာပေါ့နော်မနေ့ကပြောခဲ့တဲ့အဝိဇ္ဇမာနပညာဟုတ်တယ်မလားမှန်ပါဗျာဒီဘောင်ကချစ်တဲ့ပုံမှန်တရံယောက်ျားမိန်းမဒါတွေကပါလဲဟမ်အဲ့ဒါတွေကအဝိဇ္ဇမာနပညာဟုတ်တယ်မလားမှန်ပါဗျာအခုဖောက်ပြန်တဲ့သဘာဝတို့ဝေဒနာရဲ့သဘာဝတို့ဒါကြတော့တကယ်ရှိတဲ့သဘာဝကိုနာမည်ပေးတတ်တာမို့လို့ဝိဇ္ဇမာနပညာနော်ဒီတော့အခုပြောတဲ့သဘာဝလက္ခဏာသဘာဝလက္ခဏာဆိုတာကအဲ့ဒီဝိဇ္ဇမာနလို့ခေါ်တယ်တကယ်ရှိတဲ့တရားအဲ့ဒီတကယ်ရှိတဲ့သဘာဝသူ့ကိုနာမည်ပေးထားတာကဝိဇ္ဇမာနပညာမရောစေနဲ့နော်မှတ်မိတယ်နော်ဟုတ်ပြီဒီလိုဆိုရင်ဝိပဿနာရှုတဲ့ပုဂ္ဂိုလ်သည်အဝိဇ္ဇမနာပညာလို့ခေါ်တဲ့ဒီပုံကချိလက်ကိုတော့ကြည့်ဖို့မလိုဘူးเนาะဒါပေမဲ့ဝိဇ္ဇမနာလို့ခေါ်တဲ့တဘာဝလေးတွေကိုတော့မကြည့်ရဘူးလားကြည့်ရမှာလားအဲ့ဒီတော့ကြည့်တဲ့အခါကျတော့တဘာဝကတခုတည်းလားအတိအသည်သိကြစီလားအတိအသည်သိကြစီเนาะဟောဒါရိကနာတဲ့သဘောဒါဖောက်ပြန်တဲ့သဘောဒါရိကခံစားတဲ့သဘောဒါရိကသိတဲ့သဘောเนาะ
ဒါလေးကမှတ်သားတဲ့သဘောဒီလိုကိုအဲ့ဒီလိုတိကျစီတိကျစီတိကျစီကြည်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 သွားအဲ့ဒီလိုကြည်သွားခြင်းကိုသဘာဝလက္ခဏာကိုကြည်တယ်လို့ခေါ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်သဘောကပရမတ်နာမကပညာသူလည်းပဲပညာဆင်းပြီလားမဆင်းသေးဘူးဒါကိုသဘောပေါက်ပါနော်ပညာဆင်းပြီလားမီးတော့မဆင်းသေးဘူးရုပ်ဆိုတဲ့နာမပညာကြီးရှိနေသေးတယ်ဝရဏဒရဏမပညာကြီးရှိနေသေးတယ်ဒါပေမဲ့ဒီပညာသည်မကြည်ကောင်းတဲ့တရားလားကြည်ကောင်းတဲ့တရားကြည်ကောင်းတဲ့တရားပါဗျာဒါလေးတော့မှတ်ထားပါနော်ဒုဗ္ဗံကခြေလက်တဲ့ပညာကတော့မကြည်ကောင်းတဲ့တရားဟုတ်လားအဲယုတ်ဆိုတဲ့နာမည်ဝရဏဆိုတဲ့နာမည်ဒါကတော့ကြည်ကောင်းတဲ့တရားနော်ကြည်ကောင်းတဲ့တရားတော့မှန်တော့မှန်တယ်ဒါပေမဲ့အဲ့ဒီကြည်ကောင်းတဲ့တရားကိုကြည်ပြီးတော့ဝရဏဝရဏဝရဏတနည်းအားဖြင့်နာရဏရဏရဏရယ်နာရယ်ဆိုတာကကဲဘုန်းကြီးတို့ပြိတ္တာတွေပြောကြည့်သားပညာလားပရမလားအခုနပြောခဲ့တယ်မူရှိတယ်လေခွဲပြောခဲ့တယ်ဘယ်လိုပြောခဲ့လဲသဘောလေးကပရမတ်နာမည်ကပညာဒီလိုမလားခွဲပြောခဲ့တယ်လေဒီတော့နာရသဘောလေးကိုစိုက်ပြီးတော့ကြည်လိုက်နိုင်ရင်ပညာလားပရမတ်လားဘာလဲပရမတ်အဲ့ဒီသဘောလေးကိုစိတ်မရောက်ဖဲနဲ့နာရကြီးကိုကြည်ပြီးတော့နာရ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 ဆိုတဲ့အဲ့ဒီနာမည်လောက်တင်အာယုံပြုတ်နေမယ်ဆိုရင်တော့ဘာဖြစ်သွားလဲပညာဖြစ်သွားပြီနော်နာရလေးကိုကြည်ပြီးတော့နာရနာရနာရနဲ့ဘုန်းကြီးပရိသတ်တွေကစိတ်ထဲမှာနှလုံးသွင်းနေတယ်နှလုံးသွင်းရင်သွင်းရင်လည်းဘာဖြစ်လာလဲလို့ဆိုတဲ့အခါကျတော့ပရမတ္ထသဘောလေးကိုကြည့်ပြီးတော့နာရယ်နာရယ်နာရယ်လို့နှလုံးသွင်းနေတာနှလုံးသွင်းရင်နှလုံးသွင်းရင်လည်းသူ့ရဲ့သဘောသူ့ရဲ့အနေထားလေးကိုမေ့ပြီးတော့အလွတ်ရတဲ့နာရယ်နာရယ်နာရယ်ဆိုတဲ့စီကိုစိတ်ကရောက်သွားတတ်တယ်ပေါ့နော်ကျင်းနေရောက်တယ်လို့တော့မပြောလို့ဘူးဟုတ်တယ်မလားအဲ့ဒီလိုရောက်သွားတတ်တယ်နာရကဒီနေရာသိနေတာလေးကတနည်းအားနာရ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 ထုံနေထုံနေထုံနေကျင်းနေကျင်းနေကြိုက်တယ်ကြိုက်တယ်ဟုတ်တယ်မလားကြည့်ရမှာကသဘောသဘောမမြင်မဲနဲ့အဲ့ဒီနာမပညာကြီးကိုကြည့်ပြီးတော့နာရနာရနာရကျင်းနေကျင်းနေကျင်းနေကြိုက်တယ်ကြိုက်တယ်ကြိုက်တယ်ဆိုရင်ဘယ်ဘက်ကိုရင်းသွားပညာဘက်ကိုရင်းသွားတယ်သိကြစဉ်းစားနော်သိကြစဉ်းစားဒါလေးတွေကသိရေးကြည့်တယ်ပညာဘက်ကိုရင်းသွားတဲ့အခါကျတော့ဘာဖြစ်သွားတယ်လဲလို့ဆိုတော့စိတ်ထဲမှာနားရဲဆိုတာကြီးကအတုံးခဲကြီးလိုလိုအဆိုင်ခဲကြီးလိုလိုဒီလိုထင်သွားတယ်နော်တဘာဝဆိုတဲ့နားရဲသဘောလေးသည်အတုံးခဲဟုတ်သလားမဟုတ်ပါဘူးဗျာအဆိုင်ခဲဟုတ်သလားမဟုတ်ပါဘူးဗျာအတုံးခဲလည်းမဟုတ်ဘူးအဆိုင်ခဲလည်းမဟုတ်ဘူးအရာဝတ္ထုကမဟုတ်ဘူးတဘာဝတရားကလေးဟုတ်တယ်မလားတဘာဝတရားကလေးအဲ့ဒီတဘာဝတရားကလေးကိုကြည့်ပြီးတော့တဘာဝကတဘာဝအတိုင်းကြည့်နေရင်ဟုတ်ပြီမှန်တယ်တဘာဝလက္ခဏာကိုကြည့်တဘာဝလက္ခဏာလက္ခဏာဆိုတဲ့စကားလုံးလေးပါတယ်နော်လက္ခဏာဆိုတဲ့ကသူ့ရဲ့တဘာဝလေးသူ့ရဲ့မှတ်သားလေးသူ့ရဲ့သင်္ကေတလေးဒါလေးကိုကြည့်နေတာဒါပေမဲ့ကြည့်တဲ့ပုဂ္ဂိုလ်ကသိတဲ့ဘောမပေါက်တဲ့အခါကျတော့ဘာဖြစ်သွားလဲလို့ဆိုတော့နာရဏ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 ရွင်ရွင်ရနေပြီးတော့စေကွင်းစေကွင်းရနေပြီးတော့တကယ်နာတဲ့သဘောတရားကိုမမြင်တော့ဘဲနဲ့နာရဲနာရဲနာရဲဆိုတော့ရွတ်နေတဲ့အရာကြီးကိုပဲအတုံးခဲကြီးလိုလိုအဆိုင်ခဲကြီးလိုလိုဒီလိုထင်လာတာအဲ့လိုထင်လာတဲ့အခါကျတော့နာတဲ့သဘောလေးဒီတုံးခဲလည်းမဟုတ်ဘူးဆိုင်ခဲလည်းမဟုတ်ဘူးသဘောဝတရားလေးအဲ့ဒီသဘောဝတရားလေးကိုအတုံးခဲအနေနဲ့ပြောင်းပြီးတော့မြင်သွားမယ်ဆိုရင်အမြင်မှားသွားပြီ။ပရမတ်ကိုပညာတင်ပလိုက်တာဟုတ်တယ်မလား။နာမည်ပညာကြီးတင်ပလိုက်တော့အတုံးခဲလို့လို့ပါလို့လို့ထင်သွားတတ်တယ်။ဟုတ်တယ်မလား။အဲ့ဒါကြောင့်မလို့သဘာဝလက္ခဏာကိုကြည့်တဲ့အခါမှာနာမည်ပညာကြီးကိုကြည့်ကြစားမှာတော့နာမည်ပညာနဲ့တွဲကြည့်ရတာမှန်တဲ့ဒါကဝရဏဒါကယုတ်ယုတ်ကိုကြည့်တယ်ဘာကိုကြည့်ယုတ်ကိုကြည့်တယ်အတ္တကယုတ်တကဝရဏယုတ်ဆိုတာတော့မှပဲနာရလဲယုတ်
ကျင်တာလဲယုတ်ကြိုက်တာလဲယုတ်ပူတာလဲယုတ်အေးတာလဲယုတ်ရွေ့သွားတာလဲငြိမ်သွားတာလဲထောက်ကန်တဲ့သဘောလေးလဲယုတ်ပဲဒီလိုဟုတ်လားဒါလေးတွေအားလုံးကယုတ်တွေကြီးပဲနော်နာရသဘောလေးကိုစိုက်ကြည့်နေရင်ဘာကိုကြည့်တဲ့အတိပဲလဲယုတ်ကိုကြည့်တဲ့အတိပဲကျင်တဲ့သဘောလေးကိုစိုက်ကြည့်နေရင်ဘာကိုကြည့်တဲ့အတိပဲလဲယုတ်ကိုကြည့်တဲ့အတိပဲပဲနော်ပူတဲ့သဘောလေးကိုစိုက်ကြည့်နေရင်ဘာကိုကြည့်တဲ့အတိပဲလဲယုတ်ကိုကြည့်တဲ့အတိပဲယုတ်ဆိုတဲ့အမြင်လေးနဲ့ကြည့်နေတာနော်အဲ့လိုကြည့်မှလည်းပဲပုဂ္ဂိုလ်တ attva ကင်းမှာနေမလို့ရှိရင်ငန္တာတဲ့ငါကျင်တဲ့ဆိုရင်ပုဂ္ဂိုလ်တ attva ပြန်ပါလာတတ်တယ်ဟုတ်တယ်မလားအဲ့ဒါကြောင့်ဒါရာကိုကြည့်တယ်ကျင်နာကိုကြည့်တယ်ကြိုက်တာကိုကြည့်တယ်ပူတာကိုကြည့်တယ်အေးတာကိုကြည့်တယ်ဒါယုတ်ကိုကြည့်နေတာဩထိုင်လို့ကောင်းလိုက်တာကောင်းတယ်ဆိုတာဘယ်လိုတော့ဝေဒနာထိုင်လို့ကောင်းလိုက်တာဆိုတော့ဒုက္ခဝေဒနာဟာဒီနေ့တိုင်းနေ့ထိုင်လို့မကောင်းဘူးခေါင်းတွေကလည်းနောက်တောင်းနေစိတ်တွေကလည်းထထမ်းမမ်းမိုင်းနေထိုင်လို့မကောင်းဘူးမကောင်းဘူးဆိုတာငါမကောင်းတာမဟုတ်ဘူးနော်ငါမကောင်းတာမဟုတ်ဘူးဘာတွေဖြစ်နေတာတော့ဝေဒနာဘာဝေဒနာလဲအဲ့တော့ငါထိုင်လို့မကောင်းတာမဟုတ်ဘူးဒုက္ခဝေဒနာတွေဖြစ်နေတာမဟုတ်ဘူးလားဒုက္ခဝေဒနာတွေဖြစ်နေတာထိုင်လို့ကောင်းတယ်ဆိုရင်ရောငါထိုင်လို့ကောင်းတာလားမဟုတ်ဘူးဘာတွေဖြစ်နေတာလဲဒုက္ခဝေဒနာတွေဖြစ်နေတာမဟုတ်ဘူးလားဒုက္ခဝေဒနာတွေဖြစ်နေတယ်အော်ထိုင်လို့ကောင်းလိုက်တာထိုင်လို့ကောင်းလိုက်တာထိုင်လို့ကောင်းလိုက်တာအာထိုင်လို့မကောင်းဘူးမကောင်းဘူးမကောင်းဘူးဝေဒနာသည်ဝေပညာတဘာဝလေးကပရမတ်ဒီလိုမလားကောင်းတယ်ဆိုတာကဝေဒနာမကောင်းဘူးဆိုတာလည်းဝေဒနာကောင်းတဲ့သဘောလေးကပရမတ်ဝေဒနာရဲ့သဘောမကောင်းတဲ့သဘောလေးကလည်းသူလက်သဘောပဲเนาะအဲ့တော့ဘုန်းကြီးတော်ပရိသတ်တွေကသဘောကြည့်ရမလားနာမပညာကြည့်ရမလားသဘောကိုပေါအောင်ကြည့်သဘောမသဘောကိုเนาะကြည့်နေရင်ကြည့်နေရင်ねဟောဝေဒနာပဲနာဒါတွေကကောင်းတယ်ဒါတွေကမကောင်းဘူးကောင်းတယ်မကောင်းဘူးအဆင်ပြေတယ်အဆင်မပြေဘူးဆိုတော့သိကြပညာကလေးတွေမြင်ရင်မြင်နေတတ်ပါသေးတယ်ဒါပေမဲ့အဲ့ဒါဒီပညာလို့မှတ်နော်ပညာလို့မှတ်သဘောတရားကမှပါလေပရမတ်ဒီလိုမဟုတ်လားသဘောတရားကမှပရမတ်ဒီတော့ကြည်ကစားမှနာတယ်ဆိုတဲ့အမြင်နဲ့ကြည်တယ်ရုပ်လို့ပြောရင်လည်းဖောက်ပြန်တယ်ပေါ့ဝေဒနာလို့ပြောရင်လည်းခံစားတယ်ပေါ့မဟုတ်ဘူးလားနာတယ်ဆိုတဲ့အမြင်နဲ့ကြည်နေရင်နာတယ်ဆိုတဲ့နာမည်ပညာနဲ့တွဲပြီးတော့မြင်နေတာဒါပေမဲ့ကြည်ကြည်ရင်းနဲ့ဘာဖြစ်လာလဲဟောဒါလေးကအနိစ္စပဲဒါလေးကဒုက္ခပဲဒါလေးကအနတ္တပဲအနိစ္စဒုက္ခအနတ္တအနိစ္စဒုက္ခအနတ္တအနိစ္စဒုက္ခအနတ္တသုံးမျိုးကလည်းပဲသုံးမျိုးလုံးသဘောပေါက်ခြင်းမှပေါက်တာဟုတ်တယ်မလားအာတချို့ကထင်ရင်ထင်မပေါက်အနိစ္စကသဘောပေါက်အောင်လို့အနိစ္စသဘောပေါက်ပြီးတဲ့ကဒုက္ခကိုသဘောပေါက်အောင်လို့ဒုက္ခသဘောပေါက်ပြီးရင်အနတ္တကိုသဘောပေါက်အောင်လို့အနိစ္စသဘောပေါက်မှဗဂိတိသာစင်နေဒုက္ခသဘောပေါက်မှဗဂိတိသာစင်နေအနတ္တသဘောပေါက်မှဗဂိတိသာစင်နေဒီလိုလဲခွဲပြောင်းနေတာလဲရှိကြပါတယ်မဟုတ်ပါဘူးနော်အနိစ္စသဘောသဘောပေါက်တာနဲ့ကိရိတာအာလုံးကတပြေးညီစင်တာပဲဒုက္ခသဘောပေါက်တာနဲ့ကိရိတာအာလုံးသည်တပြေးညီစင်တာပဲအနတ္တသဘောပေါက်တာနဲ့ကိရိတာအာလုံးသည်တပြေးညီစင်တာပဲဘာဖြစ်လို့လဲလို့မေးတဲ့အခါကျတော့အနိစ္စလို့သဘောပေါက်ရင်အနိစ္စတစ်လုံးနဲ့သဘောပေါက်တာလို့မထင်နဲ့ဒုက္ခကောအနတ္တကောတပြိုင်နဲ့သဘောပေါက်သွားတာဟုတ်တယ်မလားသစ္စာ၄ပါးမြင်တယ်ဆိုတာမျိုးပဲသစ္စာ၄ပါးကိုမြင်အောင်ကြည့်တဲ့အခါမှာတစ်ပါးချင်းတစ်ပါးချင်းမြင်အောင်ကြည့်ရမလားတစ်ခုတည်းမြင်အောင်ကြည့်ရမလားတစ်ခုတည်းမြင်လေးချက်လုံးတပြိုင်တည်းမြင်တယ်အဲ့ဒီလိုပဲအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးချက်ရှိတဲ့အထက်မှာလည်းပဲတစ်ချက်မြင်ရင်သုံးချက်လုံးအတူတူမြင်တာပါပဲမဟုတ်ဘူးလားတစ်ခုမြင်ပြီးမှနောက်တစ်ခုမြင်အောင်ကြိုးစားနေရတယ်လို့မရှိပါဘူးတစ်ခုကသာမြင်အောင်လို့အဲ့ဒီတစ်ခုမြင်တာနဲ့ကျန်တဲ့သုံးခုကျန်တဲ့နှစ်ခုကိုလည်းတပြိုင်တည်းမြင်သွားပြီတစ်ချက်တစ်ချက်ပုဂ္ဂိုလ်ကအနိစ္စကိုသဘောပေါက်တယ်တစ်ချက်ကဒုက္ခကိုသဘောပေါက်တယ်တစ်ချက်ကအနတ္တကိုသဘောပေါက်တယ်ဒါကကိုယ့်အထင်တကယ်ပေါက်တာက3မျိုးလုံးကိုသဘောပေါက်တာဒီလိုမဟုတ်လားသ
ုံးမျိုးလုံးကိုသဘောပေါက်တာအဲ့ဒီတော့လက္ခဏာရေ၃ပါးရှိတဲ့အထက်မှာအနိစ္စပဲမြင်မြင်ဒုက္ခပဲမြင်မြင်အနတ္တပဲမြင်မြင်သုံးမျိုးလုံးတစ်ပြိုင်နဲ့မမြင်ဘူးလားမြင်သွားလားမြင်ပါပါခင်ဗျဟုတ်ပြီအဲ့ဒီတော့သုံးမျိုးလုံးတစ်ပြိုင်နဲ့မြင်သွားပြီဆိုတော့ဘုန်းကြီးတို့ပြိဿတွေသိကြစဉ်းစားနော်တိတိချာချာဟုတ်လားစိတ်ဝင်တစားနဲ့အာယုံပြုတ်ပြီးတော့စဉ်းစားကြည့်နားရတဲ့သဘောလေးကိုကြည့်ပြီးတော့အနိစ္စသုံးမို့ဒုက္ခသုံးမို့အနတ္တဟုတ်တယ်မလားအနိစ္စဒုက္ခအနတ္တအနိစ္စဒုက္ခအနတ္တအဲ့ဒီလိုမြင်သွားမယ်ဆိုရင်ကြည်တော့ကနားရတဲ့သဘောကိုကြည့်တာမြင်တော့နားရတဲ့သဘောလို့မြင်တာလားအနိစ္စဒုက္ခအနတ္တလို့မြင်တာဟုတ်ပြီနော်အမြင်မတူတော့ဘူးနော်စောစောတုန်းကတော့နားတယ်နားတယ်နားတယ်ပေါ့ဟုတ်လားဒါပေမဲ့ရှူရင်ရှူရင်နဲ့အရှုံမှန်သွားရင်နာရာကိုမသိတော့ဘူးဘာပဲသိတော့လဲအနိစ္စဒုက္ခအနတ္တနားတယ်အနိစ္စနားတယ်ဒုက္ခနားတယ်အနတ္တဒီလိုမလားဒါကရှူနေမှန်မှရှူနေမှမှရင်တော့နားတယ်နားတယ်နားတယ်ဆိုပြီးတော့နာရဲနာရဲနာရဲဆိုတဲ့အဲ့ဒါကြီးကိုကြည်ရင်ကြည်နေအဲ့ဒီနာရဲဆိုတဲ့သဘာဝကြီးကိုသဘာဝအတိုင်းမမြင်တော့ဘဲနဲ့အတုံးအခဲကြီးအဆိုင်ခဲကြီးလို့စိတ်ထဲမှာထင်လာခြေတော့ကနာရဲနာရဲနာရာကိုစိုက်ကြည့်ဆိုတော့စိုက်တော့ကြည့်လိုက်တာပဲအဲ့ဒီလိုကြည့်တဲ့အခါမှာနာရဲနာရဲနာရဲဆိုပြီးတော့အာယုံပြုတ်ကြည့်ဆိုတော့အာယုံတော့ပြုတ်ကြည့်လိုက်တာပဲအာယုံပြုတ်ကမှဘာဖြစ်လာလဲဆိုတော့ဒီနေရာကြီးမှာနာရဲသဘောကြီးကအတုံးခဲကြီးလို့လို့ခြေလို့ဖြက်လို့မရတော့တဲ့အဆန်ခဲကြီးလို့လို့မတရားဘူးလားတရားတကယ်ကသဘာဝတည်တုံးခဲဟုတ်ရလားအတုံးခဲမုန်းတာကိုတုံးခဲလို့ထင်ရင်ပြညက်မဟုတ်လားတကယ်ကအဝိဇ္ဇမနပြညက်ကြီးဖြစ်သွားတာနော်ခုနတော့ကနာမည်ပညာလောက်တင်နာမည်လောက်တင်ကဝိဇ္ဇမနပညက်သူကတော်သေးတယ်အတုံးခဲကြီးလို့ထင်သွားရင်အဝိဇ္ဇမနပညက်ကြီးဖြစ်သွားရင်အဲ့ဒါကလုံးလုံးရာရာကိုမှားသွားပြီအနိစ္စဒုက္ခအနတ္တမမြင်တော့ဘယ်မြင်တော့မလဲစိတ်ထဲမှာအာလုံးကိုစုပေါင်းပြီးတော့အတုံးခဲကြီးလို့ထင်သွားတာကိုတမောဟပညာလို့ခေါ်တာပေါ့နော်အပေါင်းကြီးဟုတ်တယ်မလားအပေါင်းကြီးပရမတ္ထသဘောတရားကလေးတွေကအပေါင်းတာအတိအသီးဖြစ်နေတာလားအတိအသီးဖြစ်နေတာအဲ့ဒီအတိအသီးဖြစ်နေတာကအပေါင်းပြီးတော့အပေါင်းကြီးလို့မြင်လိုက်ကြတဲ့ကမှတ်သွားပြီဟုတ်တယ်မလားအဲ့တော့အဲ့ဒီလိုအတိအပေါင်းကြီးမဖြစ်အောင်အတိအပေါင်းကြီးမဖြစ်အောင်သူရဲ့သဘာဝတရားကလေးတွေကိုနော်သဘာဝကိုပေါ့အောင်ကြည့်နာမည်လောက်တင်စိတ်ကိုရပ်မထားနဲ့နာမည်ပေါ်မှာမတင်စေနဲ့ဆိုလိုရင်းကဒီလိုမဟုတ်လားနာမည်ပညာပေါ်မှာစိတ်ကိုတင်မထားနဲ့ဒါကနာတာဒါကကျင်တာဒါကကြိုက်တာဒီလိုခွဲမနေနဲ့ဒါသဘာဝတရားတစ်ခုဒါသဘာဝတစ်ခုသဘာဝတစ်ခုဒီလိုမဟုတ်လားသဘာဝတခုအဲ့ဒီသဘာဝကိုကြည့်နေကြည့်နေရင်လည်းသဘာဝတခုဖြစ်တယ်ပြတ်တယ်သဘာဝတခုဖြစ်တယ်ပြတ်တယ်ဖြစ်တယ်ပြတ်တယ်ဆိုရင်အနိစ္စအနိစ္စသဖြင့်ဒုက္ခဒုက္ခသဖြင့်အနတ္တမဟုတ်ဘူးလားအဲ့ဒီလိုအနိစ္စဒုက္ခအနတ္တအနိစ္စဒုက္ခအနတ္တမြင်လာတဲ့အခါကျတော့နာရလားအနိစ္စဒုက္ခအနတ္တလားအနိစ္စဒုက္ခအနတ္တကျင်လာလားအနိစ္စဒုက္ခအနတ္တလားအနိစ္စဒုက္ခကြိုက်တာလားအနိစ္စဒုက္ခအနတ္တလားအနိစ္စဒုက္ခနာနေတုန်းကလည်းအနိစ္စဒုက္ခအနတ္တအနာပြောက်သွားတော့လေတူသွားပြီမဟုတ်လားစောစောတော့ကတော့မတူဘူးလေအတာကနာတာအတွကြမနာတော့ဘူးတွကြနာတယ်တွကြမနာဘူးတူလားမတူဘူးဘယ်တူမလဲတကယ်သူကအသီးသီးတော့လက္ခဏာနဲ့ဖြစ်နေတာကိုနေရာကနေကျင်နေနာတာနဲ့ကျင်တာတူလားမတူဘူးဒါကသူရဲ့ပင်ကုန်သဘာဝပင်ကုန်သဘာဝချင်းကတော့တူလားမတူဘူးသဘာဝလက္ခဏာကမတူနိုင်ဘူးလေဟုတ်တယ်မလားနာတာနဲ့ကျင်တာတူပါမလားမတူဘူးကျင်နာနဲ့ကြိုက်တာတူပါမလားပူတာနဲ့အေးတာတူပါမလားဒါသူရဲ့သဘောဝဒီတော့မလားသူရဲ့ပင်ကိုလက္ခဏာသို့တော့ကျင်းရင်ကျင်းနဲ့အနိစ္စဒုက္ခအနတ္တကိုမြင်လာပြီဆိုတဲ့အခါကျတော့နာတာလည်းမသိတော့ဘူးအနိစ္စဒုက္ခအနတ္တပဲသိတယ်ကျင်နာလည်းမသိတော့ဘူးအနိစ္စဒုက္ခအနတ္တပဲသိတယ်ပူတာလည်းအနိစ္စဒုက္ခအနတ္တအေးတာလည်းအနိစ္စဒုက္ခအနတ္တဒီတော့အေးတဲ့သဘောဝကြည့်လေအေးတာကိုမမြင်ဘူးဘာကိုမြင်အနိစ္စဒုက္ခအနတ္တလို့မြင်တယ်ဟုတ်တယ်မလားပူတာကိုကြည့်တော့လေပူတာလို့မမြင်ဘူးအနိစ္စဒုက္ခအနတ္တလို့မြင်တယ်
နာရာကိုကြည့်တော့လည်းနာရာလို့မမြင်ဘူးအနေစာဒုက္ခအနတ္တလို့မြင်တယ်မနာရာကိုကြည့်တော့လည်းပဲမနာရာလို့မမြင်ဘူးဘာကိုမြင်အနေစာဒုက္ခအနတ္တလို့မြင်တယ်တူသွားပြီနော်တူသွားပြီဆိုရင်သာမင်ညလက္ခဏာလို့ခေါ်တယ်ဘယ်လက္ခဏာလို့ခေါ်လဲအသီးသီးသောမတူတဲ့သဘာဝကသဘာဝလက္ခဏာတူသွားပြီဆိုရင်သာမင်ညသာမင်ညဆိုတာတူသွားပြီဟုတ်တယ်မလားသာမင်ညဆိုတာတူသွားပြီသဘောပေါက်တယ်နော်တူသွားပြီနော်စဉ်းစားကြည့်မယ်ဆိုလို့ရှိရင်အဲ့ဒီအဆင့်ရောက်ဖို့ကနည်းနည်းတော့ကြာလိမ့်မယ်ဟုတ်တယ်မလားဘာလို့ခေါင်းတို့ပရိသတ်တွေကိုယ်တိုင်အထုတ်နေကြတာပဲနာတာနဲ့မနာတာဓာတ်တူမြင်တဲ့အဆင့်ကြုံဘူးလားမကြုံသေးရင်မရောက်သေးလို့ပေါ့မဟုတ်ဘူးလားမကြုံသေးရင်မရောက်သေးလို့ပဲအဲ့တော့ကြုံမှုချင်းအဲ့ဒီနေရာရောက်အောင်လုပ်ဒါပဲဘုန်းကြီးတို့ပြောတတ်တယ်လေနော်မကြုံသေးရင်အဲ့ဒီနေရာမရောက်သေးလို့ပဲဒါတော့နာတာနဲ့မနာတာသည်တူနေရမယ်မဟုတ်ဘူးလားဘလို့တူနေရမလဲအနိစ္စဒုက္ခအနတ္တချင်းတူနေရမယ်ဟုတ်လားအဲ့ဒီတော့ဝိပဿနာမှာသူ့ရဲ့အဆင့်အဆင့်ဆိုတာရှိတယ်ဒါကိုဉာဏ်စဉ်လို့ခေါ်တယ်မဟုတ်ဘူးလားဉာဏ်စဉ်ဆိုတာဉာဏ်စဉ်ဆိုတာအမှန်ကတော့ဘာမှမဟုတ်ဘူးဉာဏ်တဖြည်းဖြည်းနဲ့အမြင်လေးတွေပြောင်းလို့ဒါကိုဉာဏ်စဉ်လို့ခေါ်တယ်နော်ဉာဏ်မြင်လေးတွေပြောင်းပြောင်းပြောင်းပေါင်းသွားတယ်တမညာလက္ခဏာတဘာဝလက္ခဏာကြည့်နေမြင်နေရကနေပြီးတော့တမညာလက္ခဏာကိုမြင်သွားပြီဟုတ်တယ်မဟုတ်လားအဲ့တော့တမညာလက္ခဏာကိုမြင်သွားပြီဆိုတဲ့အခါကျတော့အမြင်ကလေးတွေသည်တူသွားပြီအဲ့တော့တူသွားတဲ့အချိန်မှာနာရာကြည့်နေနာရာတော့မသိတော့ဘူးဘာပဲသိတော့လဲအနိစ္စဒုက္ခအနတ္တပဲသိတော့တယ်မနာရာကြည့်တော့လဲမနာရာလို့မသိတော့ဘူးဘာပဲသိတော့လဲအနိစ္စဒုက္ခအနတ္တပဲသိတော့တယ်အတွေ့နော်စောစောတုန်းကနာရင်ဆက်ကြပါစို့နော်ယောဂိသိတိကြတော့နာရာကိုကြိုက်လားမကြိုက်ဘူးလားမကြိုက်ဘူးနော်ဒီတော့နာရင်ဘာဝေဒနာမနာရင်ဒီလိုဖြစ်တာကိုနော်ဟာအနာလေးများပျောက်သွားပြီဆိုပျော်သွားတာပဲယောဂိသေးတွေလေနာတာလေးများပျောက်သွားရင်ပျော်သွားတာပဲတခါလေနာနေတော့မှစိတ်ကိုညှိနေတာပဲရှုံ့မဲ့နေတာပဲအခါအားလျော်စွာအကြောင်းအားလျော်စွာအဲ့ဒီနာတာလေးများပြောင်းဆိုရက်သွားတယ်ကင်းသွားတယ်ရှင်းသွားတယ်ဆိုစိတ်ထဲမှာပျော်သွားတာဘယ်လိုပြောတော့ဆိုတော့ဝရဏကျော်သွားပြီဟုတ်တယ်မလားဝရဏကျော်သွားပြီတောင်းတောင်းကျော်သွားပြီပေါ့နော်ဒီလိုပြောကြတာကအမှန်ကတော့ဝရဏသရာကျော်ရွှတ်ထုံးတယ်တော့မရှိဘူး။ဘာလို့မရှိသလဲဆိုတော့ခန္ဓာကိုယ်မှာဝေဒနာမဖြစ်တဲ့အချိန်ရယ်လို့မရှိဘူး။ဒုက္ခဝေဒနာကနေဒုက္ခဝေဒနာပြောင်းသွားတာပဲရှိတယ်။အဲ့တော့ကြော်တယ်လို့ပြောခြင်းရင်ဒုက္ခဝေဒနာအဆင့်ကိုကြော်သွားပြီ။ဒီလိုပြောခြင်းပြောပေါ့နော်။လုံးဝဝေဒနာမရှိတော့ဘူးလို့ဒီလိုတော့ပြောလို့မရဘူး။ဝေဒနာကတော့တစ်ခုမဟုတ်တစ်ခုရှိနေတာပဲ။အဲ့တော့ဒုက္ခဝေဒနာငြိမ့်ပြီးတော့ဒုက္ခဝေဒနာလေးပြောင်းသွားတာအဲ့တော့နာတဲ့ကျင်တဲ့တဘာဝနဲ့နှပန်းလုံးနေရတဲ့ယောဂီတွေကြတော့เนาะအနာပျောက်ချင်တယ်ဘရော့ပျောက်မလဲဘရော့ပျောက်မလဲဘရော့ပျောက်မလဲဟာဘလူတွေကတော့ဘယ်နဲ့နဲ့ဝေဒနာကြော်သွားပြီလို့ပြောတယ်ငါကုဋ္ဌိကိုမကြော်နိုင်သေးဘူးဘာဖြစ်နေတာတော့ဒီလိုကိုเนาะအဲ့တော့ဝေဒနာဘရော့ကြော်မလဲဘရော့ကြော်မလဲဒါပဲသူစောင့်စားနေတာအဲ့ဒီလိုစောင့်စားနေလေမကြော်လေပဲဟုတ်ဘူးလားဘာဖြစ်လို့တော့မျောလင်းတာဒီဘာနဲ့မျောလင်းတာလဲတဏှာနဲ့မျောလင်းတာကိုတဏှာနဲ့မျောလင်းနေတဲ့မှာကလပ်ပလုံးဒီဝရဏဘရောမှမကြုံနိုင်ဘူးမဟုတ်ဘူးလားညံနဲ့မြင်မှကြုံမှာကိုအဲ့တော့ဒီဝရဏငိမ့်တာဒီခွန်ကြီးတို့အကျမ်းပြအဖြစ်ပြောကြည့်လိုက်မယ်ဆိုရင်၃မျိုးရှိတယ်ပေါ့နော်နံပါတ်၁ကတမာတိအားကောင်းရင်လည်းဝေဒနာကြော်သွားတတ်ပါတယ်အဲ့ဒီတော့ဘလုံးမှနာလို့ကျင်လို့ဘလုံးမလုံးမရဘူးဆိုရင်ဝင်လေထွက်လေမှာငြိမ်ပြီးတော့တမာဓိတာအာကောင်းကောင်းနဲ့ကြိုးစားတမာဓိအာကောင်းသွားလို့ရှိရင်နာတဲ့ကျင်တဲ့သဘောဟာသူ့လိုလိုတဖြည်းဖြည်းနဲ့ပျောက်သွားပါလိမ့်မယ်တမာဓိကြောင့်ပျောက်တာလို့လည်းပြောခြင်းပြောလို့ရပါတယ်ဒါပေမဲ့လည်းပဲเนาะတက္ကရာကကြတော့တမာဓိကြောင့်ပျောက်တာတော့မဟုတ်ဘူးအချိန်ကြလို့ပျောက်ပျောက်ချိန်တန်လို့ပျောက်သွားတာဒါလည်းရှိတတ်ပါတယ်နော်။သ
တမာရီကြောင့်ပြောင်းသွားတာလည်းရှိတယ်ပျောက်ချိန်တန်လို့ပြောင်းသွားတာလည်းရှိတယ်နားရကျင်တဲ့သဘောစရာကခန္ဓာကိုယ်ထဲမှာကျင်သားရနေတဲ့သဘောမဟုတ်ဘူးလေဘုန်းတော်နေတူကကျင်တာကဘာနဲ့ကျင်တာလဲသွားလိုက်လာလိုက်လှုပ်လိုက်ရှားလိုက်ပြောင်းလိုက်ရွှေ့လိုက်ဒါနဲ့ကျင်တာကိုမဟုတ်ဘူးလားဒါနဲ့ကျင်တဲ့အခါကျတော့နာလို့နာမမသိကျင်လို့ကျင်မမသိကိုက်လို့ကမမသိအများအားပြောင်းလဲနေတဲ့အခါကျတော့နာတဲ့အချိန်ကျင်တဲ့အချိန်ကိုမရှိတော့ဒါနဲ့ကျင်တာဒါနဲ့ကျင်သားရနေတဲ့အတွက်မပြောင်းမရွှေ့ဘဲနဲ့ငြိမ်ပြီးတော့ထိုင်နေပြီလဲဆိုရောအတာအသွေးရိုးကြော်ဒီအရာဝတ္ထုတွေထဲမှာကာယကြည်ယုတ်တွေရှိတယ်အဲ့ဒီအရာဝတ္ထုတွေထဲမှာပရိဝတိသောဝါယောဆိုတဲ့ဘုရားဘာယုတ်တွေရှိတယ်သူတို့ရင်အမြဲတမ်းတိုက်ဆိုင်နေတာသူတို့ရင်ကအမြဲတမ်းစခင်းနေတာအဲ့ဒီလိုအမြဲတမ်းစခင်းနေတဲ့အတွက်မလုံမရှားမနဲ့ငြိမ်နေပြီဆိုကြတဲ့ကူကတတိကပြလာပြီနော်ကာယကြည်ယုံနဲ့တစ်ဖက်ကဒွိဋ္ဌိဇာအာယုံနဲ့သူတို့အများအားစခင်နေတဲ့အတွက်ဒါရဒါချက်တွေပေါ်လာတယ်တို့ကြနာလာလိုက်ကျင်လာလိုက်ကြိုက်လာလိုက်ပူလာလိုက်အေးလာလိုက်အမင်းမဖြစ်လာတာနော်အမင်းမဖြစ်လာတာအစကတည်းကကသာငြိမ်နဲ့ဣရိယာပုံနဲ့ကျင်လာခဲ့တဲ့ပုဂ္ဂိုလ်ဆိုရင်ကျင်သားရသွားပြီလေမဟုတ်ဘူးလားကျင်သားရသွားပြီတချို့တချို့လူတွေရှိပါတယ်နော်တချို့တချို့အရာထဲမှာလေသူအာယုံနဲ့သူအာကစားတစ်ခုခုပေါ့နော်အာယုံတစ်ခုခုနဲ့ငြိမ်ပြီးတော့နေတဲ့ပုံကိုယ်တွေကိုကတစ်ဖက်ကိုအာယုံကြနာလို့နာမမသိကျင်လို့ကျင်မမသိကဲလို့ကမမသိဟုတ်တယ်မဟုတ်လားအဲ့ဒီလိုနဲ့နေတဲ့ရပောင်းကြာလာတဲ့အခါကျတော့တကယ့်ကိုမနာတော့ဘာဖြစ်လို့မနာတော့တာလဲကျင်တာရသွားလို့ကျင်တာရသွားရင်လည်းမနာမကျင်တာဖြစ်တတ်ပါတယ်နော်အဲ့တော့ဘုန်းတော်ပရိသတ်တွေကတရားထိုင်တော့မယ်ဆိုရင်တရားမထိုင်ခင်ကတည်းကတရားထိုင်မယ်လို့စိတ်ကူးကတည်းကကျင်သားရအောင်လုပ်ထားဖို့လေလိုအပ်ပါတယ်အဲ့တော့ကျင်သားရရင်လည်းနာရကျင်သာပျောက်သွားရပါတယ်တမာရီရရင်လည်းနာရကျင်သာပျောက်သွားရပါတယ်တမာရီရရင်နာရကျင်သာပျောက်သွားတတ်တယ်ဆိုတာကတမာရီကြောင့်ပျောက်တာလည်းရှိတယ်တကယ်တခါကျတော့ပျောက်ဖို့အချိန်တန်လို့ပျောက်သွားတာလည်းရှိတယ်ကိုကသမารိရနေတဲ့အခါကျတော့သူကတော့နားနေတာပဲဒါပေမဲ့နာတာကိုသိမသိတာဘူးသူ့စီကိုအာယုံမရောက်ဘူးလေသူ့စီကိုအာယုံမရောက်တဲ့အခါကျတော့နာလို့နာမှမသိတော့ဘူးအဲ့တော့နာတဲ့သဘောကတလိတလိတလိတနဲ့တက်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 လာတရင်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 နဲ့အချိန်လဲကုန်ရောပြန်ကြအဲ့ဒီပြန်လဲကြသွားရောနာတာမရှိတော့ဘူးရှင်းသွားပြီအဲ့ဒါကြောင့်ကျင်သားရရင်လည်းအနာပြောက်တတ်တယ်ဝေဒနာကြော်တတ်တယ်သမာရိနဲ့လည်းကြော်တတ်တယ်ဖြစ်ပြက်မြင်တဲ့ဝိပဿနာဉာဏ်ဖြစ်လို့လည်းပဲကြော်တတ်ပါတယ်။ဘာမျိုးလဲ?အကြမ်းမြင်ပေါ့နော်အကြမ်းမြင်သုံးမျိုး။ဟုတ်တယ်မလား?အဲ့တော့ဘုန်းကြီးတို့ပရိသတ်တွေကဘာနဲ့ကြော်အောင်လုပ်မလဲ?ဝိပဿနာနဲ့ဖြစ်အောင်ကြိုးစားနိုင်ကြိုးစားမကြိုးစားနိုင်တမာရီနဲ့ကြိုးစား။တမာရီနဲ့ကြိုးစားမရရင်တော့ဘာလုပ်မလဲ?ဘာတမာရီမှာရှိရှိမရှိရှိကျင်သာရအောင်သာဖိထိုင်တော့။ဘုန်းကြီးတို့တရားထိုင်တဲ့အချိန်တုန်းက94ခုနှစ်လောက်တုန်းကပေါ့နော်။အတူတူတရားထိုင်တဲ့ယင်းဤတဲ့ဦးဇင်းတပါးဘုန်းကြီးတို့ရွယ်လောက်ပါပဲဘလုံးမှတမာရီမရဘူးဘလုံးမှလည်းပဲနာရကျင်နာကမကြော်နိုင်မှုဖြစ်နေတော့အဲ့ဒီနေ့ကြတော့ကဲဖြစ်ခြင်းအဖြစ်ခြေတော့ကြိုးခြင်းလဲကြိုးကွဲရင်လဲကွဲဆိုပြီးတော့တခါတည်းတရားဖြုတ်တဲ့ချိန်မှာမဖြုတ်ဘဲဖိထိုင်ပလိုက်တာဘာတမာရီမှလည်းမရဘူးဒါပေမဲ့အနာကတော့ပျောက်သွားတာပဲဒါလည်းရှိတယ်နော်နောက်ဘုန်းကြီးတို့တရားပြနေတဲ့အချိန်မှာတကကြီးတရားအရင်တော့ငါတွေကသူကအများနဲ့တရားထိုင်နေကြ။နောက်ထိုင်လိုက်ပြတ်သွားလိုက်ထိုင်လိုက်ပြတ်သွားလိုက်ပေါ့။အဲ့ဒီဒီချိန်လာတဲ့အခါကျတော့ဘလို့ဖြစ်မှမသိဘူးတဲ့။အရင်တော့ငါတပိတော့ဒီလောက်အထိနာရကျင်တာတွေမဖြစ်ဘူးပါဘူးတဲ့။အခုတကနာရကျင်တာတွေသိဖြစ်နေတယ်တဲ့။ဘလို့လောရမလဲတဲ့။အဲ့ဒါကတော့ကျမ်းမာရင်းနဲ့လည်းဆိုင်ပါတယ်လို့။ခန္ဓာကိုယ်စရာကအသာသွေးရိုးကြောနဲ့တိဆောက်ဖွဲ့စည်းထားတဲ့ခန္ဓာကိုယ်ဖြစ်တဲ့အတွက်အများရန်ကြမ်းမာနေပါလိမ့်မယ်လို့ဒီလိုပြောလို့မရဘူးလို့အကြောယောဂါရှိတယ်အယိုးယောဂါရှိတယ်အသာအကြွက်သားယောဂါရှိတယ်နော်ဒီထဲမှာခန္ဓာကိုယ်ထဲမှာဖွဲ့စည်းထားတဲ့ခန္ဓာကိုယ်ရဲ့ဖွဲ့စည်းပုံကဖောက်ပြန်နေတဲ့အခါဆိုလို့ရှိရင်လေနာရကျင်နာတွေကလုံလုံကဲကဲဖြစ်တတ်ပါတယ်လို့ဒီတော့ဒီကြမ်းမာရေးကတော့ကိုကကိုလို့ဘာမှမသိတဲ့ယောဂါဖြစ်တဲ့အတွက်ကိုရတာအဆင်မပြေဘူးဒီလိုဆိုရင်ခမရတမာရီသာတင်ကြည့်လိုက်စမ်းပါလို့နာလာတဲ့အချိန်မှာသူ့ကိုအာယုံမပြုဘဲနဲ့နှာသီးပြားကနေပြီးတော့ဝင်းနေထွက်တွေကိုပဲစိုက်ပြီးတော့ကြည့်ပေးလိုက်စမ်းပါသူ့ကိုလုံးဝကြည့်မဆိုင်နဲ့
ူကိုလုံးဝအာယုံမပြုဘဲနဲ့ဥပိ္ပကတာပြုထားလိုက်ဆိုပြီးတော့တမာရီကိုတင်ခိုင်းကြည့်လိုက်တယ်အဲ့ဒီလိုပြောတဲ့အတိုင်းလဲသူကလည်းပဲတမာရီကိုပဲအာယုံပြုပြီးတော့ဝင်လေထွက်လေမှာပဲတမာရီကိုတီးပြီးတော့နေတယ်အချိန်တန်ကြတော့ပျောက်သွားတာပဲမဟုတ်ဘူးလားအဲ့ဒါကြောင့်ကျင်သားရလို့ပျောက်သွားတဲ့နမူနာတွေလည်းဘုန်းကြီးတို့တွေ့ခဲ့ဘူးတဲ့တမာရီရလို့ပျောက်သွားတဲ့နမူနာတွေလည်းတွေ့ခဲ့ဘူးတဲ့ဝိပဿနာဉာဏ်ကြောင့်ပျောက်သွားတဲ့နမူနာတွေလည်းတွေ့ခဲ့ဘူးတဲ့ပေါ့နော်ကဲပြောလို့ရင်ကတော့အဲ့ဒီလိုအဖြစ်မျိုးမကြုံခင်မှာယောဂိသင်များအနေနဲ့နာရာကြိုက်သလားအနာပြောက်တာကြိုက်အနာပြောက်တာကြိုက်တာပဲအနာပြောက်စေချင်တာဒီတခြားလားတဏှာလားအဲ့ဒီတဏှာရှိနေတဲ့အတွက်အဲ့ဒီနာကလောလောနဲ့မပြောက်တော့ဟုတ်တယ်မလားအဲ့ဒီတော့အနာပြောက်ပါစေအနာပြောက်ပါစေလို့ဆုတောင်းမနေနဲ့เนาะနာရင်နာတဲ့နေရာဆိုင်ကြည့်ကြည့်လို့မရရင်မနာတဲ့နေရာပြောင်းကြည့်ဒါပဲမဟုတ်လားနာရင်နာတဲ့နေရာဆိုင်ကြည့်ဘယ်လိုကြည့်မလဲငါမဟုတ်ဘူးငါဥစ္စာမဟုတ်ဘူးငါနဲ့မဆိုင်ဘူးဒါသူ့သဘာဝနဲ့အကြောင်းကျိုးဆက်သက်ပြီးတော့ဖြစ်နေတာပဲဆိုတော့စိတ်ရှင်းရှင်းနဲ့ကိုယ်နဲ့မပတ်သက်တဲ့အရာဝတ္ထုကြည့်တဲ့လိုမျိုးစိတ်ရှင်းရှင်းနဲ့ကြည့်ပေးအဲ့ဒါလို့ကြည့်လို့မှအဆင်မပြေဘူးဆိုရင်မနာတဲ့နေရာပြောင်းကြည့်မနာတဲ့နေရာကြည့်တာတော့မှနော်အဲ့ဒီနာတဲ့အရှင်ကြီးကစိတ်ထဲမှာလာပြီးတော့အနှောက်အယှက်ဖြစ်နေပါသေးတယ်ဆိုရင်ဝင်လေထွက်လေကိုပြောင်းကြည့်ဝင်လေထွက်လေပြောင်းပြီးတမာရီဖြစ်အောင်ပြုလို့မှတမာရီကိုတည်အောင်ကြိုးစားလို့မှအဆင်ပြေခြင်းနဲ့ပြေသွားမယ်အဲ့ဒီလိုလုပ်လို့မှအဆင်မပြေဘူးဆိုရင်တော့စိတ်ညစ်ညစ်နဲ့တော့ထိုင်းမနေနဲ့ရွှေ့ပလိုက်ပေါ့မဟုတ်ဘူးလားမရွှေ့ရဘူးဆိုတဲ့မူမရှိပါဘူးเนาะတိုးတော့ခဏခဏတော့မရှိမိစေနဲ့အတတ်နိုင်ဆုံးတော့အဋ္ဌဌာန်လေးလို့ပေါ့ခဏနေရွက်ဆိုရင်နေရွက်မရှိဘူးနိုင်ဝဲပြည့်အောင်တော့တိခတ်ပြီးတော့ထိုင်။ခဏမိနစ်40ဆိုမိနစ်40မရှိဘူး။မိနစ်40ပြည့်အောင်တော့တိခတ်ပြီးတော့ထိုင်။နော်။အဲ့ဒီလိုတော့အဋိဋ္ဌာန်လေးနဲ့ထိုင်ကြည့်။အဲ့ဒါဆိုရင်လည်းအောင်မြင်မြင်ဖြစ်တတ်ပါလေ။ဟုတ်တယ်မလား။ကဲကောင်းပြီဒါဖြင့်ယောဂီသမီးအနေနဲ့နာရင်မကြိုက်ဘူးမနာရင်ကြိုက်တယ်။နာရင်ဘာဝေဒနာလဲ။အနာလေးပျောက်သွားရင်ဘာဝေဒနာလဲ။တူလားမတူဘူးမတူဘူးနော်နာတော့ကဘာဝေဒနာလဲဒုက္ခဝေဒနာဖြစ်တော့ကိုယ့်ကိုယ်ကိုသတိပဋ္ဌာန်မကိန်းနိုင်မှုဆိုရင်ဒုက္ခဝေဒနာပစ္စယဒေါသစိတ်တည်ညစ်လာပြီဟုတ်တယ်မလားဒေါသဆိုတာကိဋ္တာမလာဘူးလားလားပါပါဘုရားလာတယ်နော်ဒီဒေါသကိဋ္တာဘာဖြစ်လို့လာတာတော့ဒီဘုံမှာနာရာကြီးကိုသူကကြည့်လို့နာရာကြီးကိုကြည့်တော့ဘာဝေဒနာဖြစ်ဒုက္ခဝေဒနာဖြစ်အဲ့ဒီဒုက္ခဝေဒနာကိုနိုင်အောင်မရှုနိုင်လို့ဒေါသဖြစ်တာဟုတ်တယ်မဟုတ်လားအဆုံးရောက်သွားပြီနော်အဲအနာလေးမြတ်ပြောက်သွားပြီဆိုရင်ကဲအဲ့ဒီယောဂီတိတိလေအနာလေးပြောက်သွားပြီဆိုတဲ့အခါကျတော့စိတ်ထဲမှာသဘောမကျဘူးလားကြားဟောဝမ်းသာသွားတာတခါလေအဆင့်ကိုပြေးလို့ဆိုပြီးတော့တခါလေငြင်းညမ်းသွားတာနော်စိတ်ထဲမှာပိဋိတိဖြစ်ဝမ်းနေတာဘာဝေဒနာတော့ဒုက္ခဝေဒနာကဲဒုက္ခဝေဒနာဖြစ်ပြန်တော့ကသူ့ကိုနိုင်အောင်မရှုနိုင်ရင်ဆေးထဲမှာပျော်ပြီးတော့ဟာဒီလိုပုံစံမျိုးနဲ့နေရတာဒီလိုပုံစံမျိုးနဲ့သာထိုင်ရမယ်ဆိုရင်တဏှာကြီးမက2နာရီလဲထိုင်နိုင်ပါတယ်ဆိုပြီးတော့အာရပါရတော့ထိုင်ပြလိုက်သေးတယ်ဒီလိုမဟုတ်လားအဲ့ဒီပုံမှာသဘောကျပြီးတော့လေသဘောကျပြီးထိုင်တာသဘောကျပြီးတော့ထိုင်တယ်ဆိုကြတဲ့ကိုကတဏှာသဘောပါသွားပြီမဟုတ်ဘူးလားနာရင်ဒုက္ခသဘောဒုက္ခဝေဒနာဒုက္ခဝေဒနာကနေဒေါသမနာတော့ဒုက္ခဝေဒနာဒုက္ခဝေဒနာကနေတဏဒေါသဖြစ်လေကိလေသာပဲနော်သဗ္ဗုဒ္ဓယသစ္စာပဲတဏဖြစ်လေကိလေသာပဲသဗ္ဗုဒ္ဓယသစ္စာပဲအဲ့ဒီကိလေသာသဗ္ဗုဒ္ဓယသစ္စာတွေဘာဖြစ်လို့ဖြစ်နေတယ်လဲဆိုတော့စိတ်ထဲမှာနာရာနဲ့မနာရာကိုခွဲပြီးတော့မြင်နေသေးလို့စဉ်းစားနော်နာရမနာဘူးဆိုတာကိုခွဲပြီးတော့မြင်နေသည့်အတွေ့နာတော့တဏှာဖြစ်တယ်အဲနာတော့ဒေါသဖြစ်တယ်မနာတော့တဏှာဖြစ်တယ်ကိုကခွဲမြင်နေတာကိုဘာလက္ခဏာကိုမြင်နေတာလဲဆိုတော့တဘာဝလက္ခဏာကိုမြင်နေတာနာရတဲ့တဘာဝနဲ့မနာရတဲ့တဘာဝဒီလိုခွဲမြင်နေတာကို
အဲ့လိုမြင်နေတဲ့အတွက်အကျိုးသက်ရောက်မှုကဘာဖြစ်သွားလဲဒေါသတော်၎င်းတဏှာတော်၎င်းဖြစ်သွားတယ်ဒါကြောင့်မလို့သဘာဝလက္ခဏာမြင်ယုံလောင်းတဲ့ဝိပဿနာဟာအာကိုရလောက်တဲ့ဝိပဿနာဉာဏ်ဖြစ်ပြီလားဖြစ်သေးဘူးဒီလိုဆိုရင်အာကိုရလောက်တဲ့ဝိပဿနာဉာဏ်ဖြစ်ဖို့ရင့်ကျက်တဲ့ဉာဏ်ဖြစ်ဖို့ဆိုတာကသဘာဝလက္ခဏာမြင်တဲ့အဆင့်ကနေပြီးတော့တာမင်ညာလက္ခဏာမြင်တဲ့အဆင့်ကြောင့်အကျိုးစားရမယ်မဟုတ်ဘူးလားဘုန်းကြီးတို့ခေါင်းကြီးကပြောတယ်ဘယ်လိုပြောလဲဖြစ်ပြည့်မြင်မှဝိပဿနာဖြစ်တယ်မဟုတ်ဘူးလားသို့တော့ဖြစ်ပြည့်မြင်ုံနဲ့ဝိပဿနာရင့်ကျက်တဲ့ဝိပဿနာမဖြစ်သေးဘူးဒိဋ္ဌိအတိဝိသကိစ္စအတိဒိဋ္ဌိဆိုဝိသကိစ္စအဆိုကင်းမှရင့်ကျက်တဲ့ဝိပဿနာဉာဏ်ဖြစ်တယ်နော်ဒီတော့အနိစ္စဒုက္ခအနတ္တမြင်ပြီသို့တော့အဲ့ဒီအနိစ္စဒုက္ခအနတ္တထဲမှာခုနတုန်းကနာတဲ့သဘောနဲ့မနာတဲ့သဘောနဲ့ရောနေမယ်ဆိုရင်အစောစောကနာတယ်အခုမနာတော့ဘူးစောစောကနာတယ်အခုမနာတော့ဘူးအပြက်ကိုတော့မြင်တော့မြင်ပြီဒါပေမဲ့နာတယ်မနာဘူးဆိုတာကိုစိတ်ထဲကစွဲနေသေးတဲ့အတွက်ညာမရင်ဘူးညာမရင်တဲ့အတွက်တဏှာလည်းဝင်လာတတ်သေးတယ်ဒေါသလည်းဝင်လာတတ်သေးတယ်ဒိဋ္ဌိတောင်မှပဲဝิญဉဝင်လာတတ်သေးတယ်ဒီလိုမလားဘုန်းကြီးတို့ဖရာလက်ထက်တုန်းကဖွားဘက်တော်ရှင်သန္ဓေဆိုရင်ဖြစ်ပြတော့သူမြင်နေတယ်ဘုန်းကြီးတို့ပရိသတ်တွေအနေနဲ့ပြောမယ်ဆိုရင်ဖြစ်ပြမြင်ရင်ဝိပဿနာဖြစ်ပြီလို့ပြောနိုင်မလားပြောနိုင်လားပြောနိုင်တယ်အမှန်လည်းပဲဝိပဿနာဖြစ်တာပါပဲဒါပေမဲ့လို့အပြက်ကိုမြင်သွားတဲ့အခါကျတော့သူစိတ်ထဲမှာဘလို့စွဲနေတယ်လဲဆိုတော့ဟာပြက်သွားပြီပြက်သွားပြီပြက်သွားပြီငါဘာလုပ်ရပါမလဲဒီလိုကိုနော်လန့်သွားစိုးရင်သွားပြက်သွားပြီငါဘာလုပ်ရပါမလဲဒီလိုကိုပြက်သွားပြီငါဘလို့အာကိုရပါမလဲနော်ဟိုလောကအနေနဲ့ပြောမယ်ဆိုရင်ဥပမာပေါ့လीနော်ကြောက်ကဘာကြီးဘောကနေလိမ့်ကြတယ်လို့ကြောက်ကဘာကြီးဘောကနေချွတ်လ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 ိမ့်ကြတဲ့အခါကျတော့စေတမှာစွန့်ရင်စိတ်တွေကြောင်းလန့်စိတ်တွေဝင်မူလားဝင်သွားအဲ့ဒီလိုပေါ့သူကဒီခန္ဓာကိုယ်ကြီးကိုပုဂ္ဂိုလ်တ ত্ত্ব ငါလို့ယူထားတယ်ပုဂ္ဂိုလ်တ ত্ত্ব ငါပုဂ္ဂိုလ်တ ত্ত্ব ငါဒီဆွဲကြီးသူ့မှာရှိထားတယ်ဘယ်တော့ကရကရှိအရင်ကရကရှိနေဝိပဿနာရှိတဲ့ပုဂ္ဂိုလ်သည်အဲ့ဒီဆွဲကြီးကိုမရှုခွင့်ကရကရှင်းထားဒိဋ္ဌိအမြင်ဖြုတ်ထားသူကအဲ့ဒီလိုမဖြုံးမိဘူးမရှင်းမိဘူးမရှိမိပဲနဲ့ဒိဋ္ဌိအမြင်နဲ့သူကြည့်ကြည့်တော့အပြက်ကိုတော့မမြင်ဘူးလားမြင်လားအနိစ္စမြင်တယ်မြင်မြင်မြင်ညာတော့လည်းပဲပြက်သွားတာမြင်ပေမဲ့ပြက်သွားပြီငါပြက်သွားတာငါပြက်သွားတဲ့အတွက်ငါဘာလုပ်ရပါမလဲငါတော့ဒုက္ခပဲငါဘလို့အာကိုရပါမလဲစိုးရင်စိတ်တွေကြောက်လန့်စိတ်တွေဝင်သွားတယ်စိုးရင်စိတ်ကြောက်လန့်စိတ်ဆိုတာတခြားသဘောလားဒေါသသဘောလားကိလေသာဝင်သွားတာကိလေသာဝင်သွားပြီဆိုကြတဲ့ကိုကတစ်ဖက်ကဖြစ်ပြည့်မြင်တဲ့ဉာဏ်သည်ချက်ချင်းရပ်သွားပြီမဟုတ်ဘူးလားဖြစ်ပြည့်မြင်တဲ့ဉာဏ်ရပ်သွားလို့ကိလေသာစိတ်ဝင်လာတာနော်ဒါတော့ဖြစ်ပြည့်မြင်တဲ့ဉာဏ်ကိုဘလူနဲ့အစားထိုးသွားတယ်ဒေါသကိလေသာစိတ်နဲ့ဒီဒေါသကိလေသာစိတ်ကဘာဖြစ်လို့ဝင်လာတာလဲမေးတော့ငါဆိုတဲ့အစွဲဒိဋ္ဌိမပြောင်းလို့ဒီလိုမဟုတ်လားငါဆိုတဲ့အစွဲဒိဋ္ဌိမကင်းလို့ဒေါသဆိုဝင်လာတာကိလေသာတရားကလေးဝင်လာပြီဆိုတဲ့ကိုကညံကဘာဖြစ်လဲရက်သွားတယ်နော်လုံးဝမဖြစ်တော့တစ်ဖက်ကဒေါသဖြစ်တယ်တစ်ဖက်ကလည်းညံဖြစ်တယ်ဒီလိုလုံးလုံးမရဘူးမဟုတ်ဘူးလားဒေါသဝင်လာရင်ညံရက်သွားမယ်နော်ညံမရစေချင်အဲ့ဒီဒေါသကိုပဲဆက်ပြီးတော့ရှုဒါကစကားဖြစ်တာပြောတာပါတကယ်တကယ်ရှိဖို့ကြတော့နည်းနည်းတော့ခက်တာပေါ့ဟုတ်လားမလွယ်ပါဘူးဒီတော့အစကတည်းကဒေါသစိတ်မဝင်အောင်ဒိဋ္ဌိပြုတ်တာဒါပြောတာနော်အဲ့တော့ရှင်သန္ဓေဟာဖြစ်ပြတ်တော့မြင်တယ်မြင်ပေမဲ့လို့လည်းပဲငါဇွဲမပြုတ်တဲ့အတွက်ဒေါသတွေဖြစ်ဒေါမနတတွေဖြစ်စိုးရင်စိတ်တွေဖြစ်နော်သောကတွေဖြစ်ဟုတ်တယ်မလားအဲ့တော့ဘုန်းတော်ပရိသတ်တွေကဖြစ်ပြမြင်ဝိပဿနာဖြစ်ပါတယ်ဆိုပေမဲ့အဲ့ဒီဝိပဿနာထဲမှာပဲအဲ့ဒီကိလေသာတွေဝင်ပြီးတော့ဈာမထုတ်နိုင်ဘူးလားဈာထုတ်နိုင်တယ်
ဒါအန္တရာယ်ပဲမဟုတ်ဘူးလားအဲ့ဒီအန္တရာယ်ကိုဘုန်းကြီးတော်ပရိသတ်တွေကမဝင်အောင်ကာကွယ်တမ်းမြှုပ်ဖို့ဆိုလို့ရှိရင်အခြေခံဖြစ်တဲ့ဒိဋ္ဌိအမြင်ပုဂ္ဂိုလ်ငါပုဂ္ဂိုလ်တ attva ငါဆိုတဲ့အမြင်ကိုရှင်းတာပုဂ္ဂိုလ်မဟုတ်ဘူးတ attva မဟုတ်ဘူးငါမဟုတ်ဘူးဟုတ်တယ်မလားအဲ့ဒီလိုရှင်းထားတဲ့အခါကျတော့ငါဆိုတဲ့အမြင်မမြင်တော့ဘူးအဲ့ဒီလိုမမြင်တော့မမြဲတဲ့သဘောတွေ့တဲ့အနိစ္စနော်အနိစ္စမမြဲဘူးဖြစ်ပြက်ပေါ့အဲ့ဒီလိုဖြစ်ပြက်တွေ့လာပြီဆိုတဲ့အခါကျတော့သောသောတော်ကဒိဋ္ဌိအမြင်ရှိထားတဲ့ပုဂ္ဂိုလ်ကငါဇောဝင်တယ်ငါဇောဝင်တဲ့အတွက်ဒေါသတို့တဏှာတို့ဖြစ်တယ်အခုဒိဋ္ဌိကိဋ္တာလေးကင်းအောင်ခွာထားတဲ့ပုဂ္ဂိုလ်ကျတော့ငါဇောမရှိတော့ငါဇောမရှိတော့ပေါ်လာတဲ့သဘာဝလေးကိုရှင်းရှင်းလင်းလင်းမကြည့်နိုင်ဘူးလားကြည့်နိုင်ပါဘူးဒီထဲမှာနှောက်ချက်တွေကင်းသွားပြီပေါ့နော်အဲ့ဒီလိုကြည့်တဲ့အခါကျတော့စောစောတုန်းကကြည်တုန်းကဖောက်ပြန်တဲ့ထပါတော့နားတဲ့သဘောလေးနားတဲ့သဘောလေးနားတဲ့သဘောသည်ယုတ်လန်းနံလားယုတ်လန်းနံလားယုတ်ယုတ်လို့ပဲထပါတော့နော်ဖောက်ပြန်တဲ့သဘောသည်ဘာလဲယုတ်ခံစားတဲ့သဘောကနံတခြားလားဝေဒနာလားဝေဒနာဆွေးကြပါစို့နော်ကဲနားတဲ့သဘောလေးကိုကြည့်တယ်ဟုတ်လားယုတ်လို့ပဲထားကြပါစို့အယုတ်သဘောလေးကိုကြည့်တယ်နာရဲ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 ကြည်နေရင်ကြည်နေရင်ကြည်နေရင်လည်းဘာဖြစ်လာလဲအပြက်မြင်တော့နာရဲသဘောလေးဖြစ်တယ်ပြက်တယ်ဖြစ်တယ်ပြက်တယ်ဖြစ်တယ်ပြက်တယ်အစတော့ကတော့နာရဲသဘောလေးဖြစ်တယ်ပြက်တယ်ကြည်ပါများလာတော့နာရဲသဘောကိုမတွေ့တော့ဘူးဖြစ်တယ်ပြက်တယ်ဒီလိုလာတာကိုနော်ကြည်ကသာတော့ကတော့ဘယ်လိုလဲနာရဲသဘောလေးဖြစ်တယ်ပြက်တယ်နောက်ပိုင်းကျတော့ဘာဖြစ်လဲနာရဲသဘောမတွေ့တော့ဘူးဖြစ်တယ်ပြက်တယ်ဒါကဒိဋ္ဌိနိုင်အောင်ခွာထားတဲ့ပုဂ္ဂိုလ်မဟုတ်လို့ဒီလိုဖြစ်တာဒိဋ္ဌိနဲ့အောင်ခွာထားတဲ့မခွာထားဘူးဆိုရင်တော့ပရမနာရသဘောလေးဖြစ်တယ်ပြက်တယ်ဒုတိယငါနာရာလေးဖြစ်တယ်ပြက်တယ်စောစောကဒုနာရအခုဒုနာရမရှိတော့ဘူးဒီလိုဖြစ်သွားတာပေါ့အဲ့ဒီလိုဆိုရင်မှန်မလားမှားမလားမှားသွားပြီဒုကောင်းပါလာပြီလေခြေတော့ပါလာပြီလေငါစရာပါလာပြီလေဟုတ်တယ်မလားဘာဖြစ်လို့အဲ့ဒါတွေဝင်လာတာတော့မေးတော့သောသောကရေကဒိဋ္ဌိရှင်းမထားလို့သောသောကရေကဒိဋ္ဌိအမြင်ရှင်းထားတဲ့ပုဂ္ဂိုလ်ကြတော့ပုဂ္ဂိုလ်ဆိုတဲ့အမြင်လည်းမရှိဘူးတတ္တဝါဆိုတဲ့အမြင်လည်းမရှိဘူးဒုမင်္ဂဆိုတဲ့ခြေလဲဆိုတဲ့အမြင်လည်းမရှိတော့အဲ့ဒီတော့ဘာဖြစ်လဲနာတယ်နာရာလေးဖြစ်တယ်နာရာလေးပြက်တယ်ဒီထဲမှာငါလည်းမပါဘူးပုဂ္ဂိုလ်လည်းမပါဘူးတတ္တဝါလည်းမပါဘူးယောက်ျားမိန်းမလည်းမပါဘူးဒုမင်္ဂခြေလဲလည်းမပါဘူးဒုမင်္ဂခြေလဲကိုလည်းမမြင်တော့ဘူးနာရသဘောလေးဖြစ်တယ်ပြက်တယ်ကျင်တဲ့သဘောလေးဖြစ်တယ်ပြက်တယ်ကိုက်တဲ့သဘောလေးဖြစ်တယ်ပြက်တယ်ဒီလိုမဟုတ်လားဒီတော့နားတယ်ကျင်တယ်ကိုက်တယ်ဆိုတဲ့နာမည်သည်ယုတ်တခြားလားပညာလားဘာပညာလဲဝိဇ္ဇမာနပညာဒီလိုမဟုတ်လားအဲ့ဒါဝိဇ္ဇမာနပညာနဲ့တွဲပြီးတော့နာရသဘောလေးဖြစ်တယ်ပြက်တယ်ကျင်တဲ့သဘောလေးဖြစ်တယ်ပြက်တယ်ကိုက်တဲ့သဘောလေးဖြစ်တယ်ပြက်တယ်ဒီတော့စိတ်ထဲမှာနာရသဘောလေးကိုမြင်နေသေးတယ်ကျင်တဲ့သဘောလေးကိုမြင်နေသေးတယ်ကိုက်တဲ့သဘောလေးကိုမြင်နေသေးတယ်ဒီလိုဆိုရင်နာရသဘောလေးကိုမြင်နေသေးတဲ့အတွက်ခုနစောစောတုန်းကခံယူချက်ကဘယ်လိုတော့နာရင်သဘောကျတယ်မနာရင်နာရင်သဘောမကျဘူးမနာရင်သဘောကျတယ်ဒေါသရဲ့အရင်ငွေလေးဝင်လာနိုင်သေးတယ်တဏှာရဲ့အရင်ငွေလေးဝင်လာနိုင်သေးတယ်ဒီလိုမလားအဲကြည့်ပါများလာတဲ့အခါကျတော့နာရယ်ဖြစ်တယ်ပြက်တယ်နာရာလေးဖြစ်တယ်ပြက်တယ်ကျင်နာလေးဖြစ်တယ်ပြက်တယ်ကြိုက်တာလေးဖြစ်တယ်ပြက်တယ်ကြည်ပါများလာတဲ့အခါကျတော့နာရက်စစ်မရောက်တော့ဘူးဘယောက်သွားလဲဖြစ်တယ်ပြက်တယ်ဖြစ်တယ်ပြက်တယ်ဆိုတော့ခုနလက္ခဏာအနေနဲ့ပြောရင်နာရယ်ဆိုတာကဘာလက္ခဏာသဘာဝလက္ခဏာဖြစ်တယ်ပြက်တယ်ဆိုတာကသာမညာလက္ခဏာလေဟုတ်တယ်မလားနာရယ်အသည်နာရာနဲ့မနာရာမတူဘူးမတူတဲ့အတွက်သီးခြားလက္ခဏာသဘာဝလက္ခဏာဖြစ်တာပြက်တာကြတော့သူကြည်လဲဖြစ်ပြက်သူကြည်လဲဖြစ်ပြက်သူကြည်လဲဖြစ်ပြက်ဆိုတော့မတူဘူးလားတူသွားလားတူသွားတဲ့အတွက်ဘာလဲခဏသာမညသရာတူတယ်လို့ပြောတာနော်တူတယ်လို့ပြောတာဟုတ်လားတူတယ်လို့ပြောတာဒီတော့သဘာဝလက္ခဏာကမတူတဲ့လက္ခဏာသာမညလက္ခဏာကတူတဲ့လက္ခဏာနားတယ်ကျင်တယ်ကြိုက်တယ်ခဲတယ်အဲ့ဒီအမြင်မြင်နေတော့ကဘာလက္ခဏာဘာလက္ခဏာလဲအဲနာရမမြင်တော့ဘူးကျင်နာမမြင်တော့ဘူးဖြစ်တယ်ပြက်တယ်သူကြည့်တော့လဲဖြစ်တယ်ပြက်တယ်သူကြည့်တော့လဲဖြစ်တယ်ပြက်တယ်သူကြည့်တော့လဲနာရလေးကြည့်တော့လဲဖြစ်တယ်ပြက်တယ်ကျင်နာလေးကြည့်တော့လဲကြိုက်တာလေးကြည့်တော့လဲပူတာလေးကြည့်တော့လဲ
အေးဒါလေးကြည့်တော့လေစိတ်ထဲမှာနာတာလည်းမရှိဘူးမနာတာလည်းမရှိဘူးဘာပဲရှိလဲဖြစ်တာနဲ့ပြက်တာပဲရှိတော့နာတယ်ဆိုတဲ့အစွဲရှိနေရင်နာတာကိုမကြိုက်ဘူးဒေါသမနာဘူးဆိုတဲ့အစွဲရှိနေရင်မနာတာကိုကြိုက်တယ်တဏှာဒီလိုမလားအခုနာတာလည်းမတွေ့တော့ဘူးမနာတာလည်းမတွေ့တော့ဘူးဘာပဲတွေ့ဖြစ်တာနဲ့ပြက်တာပဲတွေ့တယ်ဆိုတော့ကြိုက်တာလည်းမရှိဘူးမကြိုက်တာလည်းမရှိဘူးအမှန်တိုင်းသိသွားပြီမဟုတ်လားဘာလက္ခဏာတွေ့သွားတာလဲတာမညာလက္ခဏာတွေ့သွားအဲ့ဒီတာမညာလက္ခဏာတွေ့တဲ့အချိန်မှာနာတယ်ကျင်တယ်ကြိုက်တယ်ခဲတယ်ဆိုတဲ့နာမည်ပညာတွေရှိသေးလားအခုနပြောခဲ့တဲ့ဗာပညာတော်ဝိဇာမာနပညာမှတ်မိတယ်နော်မှတ်မိတယ်နော်ပရမတ်ကိုပေးထားတဲ့နာမည်ကဘာလဲဝိဇာမာနပညာစောစောတုန်းကနာရနာတဲ့အတိုင်းကြည့်တယ်ကျင်တာကျင်တဲ့အတိုင်းကြည့်တယ်ကြိုက်တာကြိုက်တဲ့အတိုင်းကြည့်တယ်ဆိုတော့ကပရမတ်ကိုတော့မြင်နေတယ်ဒါပေမဲ့ဝိဇာမာနာပညာပညာလေးကရှိနေသေးတယ်ဒီလိုမလားနာရာကိုနာရတဲ့အတိုင်းကြည့်တယ်ကျင်တာကိုကျင်တဲ့အတိုင်းကြည့်တယ်ကြိုက်တာကိုကြိုက်တဲ့အတိုင်းကြည့်တယ်နာရာကျင်တာကြိုက်တာခဲတာဆိုတာကဘာပညာတော့ဝိဇာမာနာပညာလားဝိဇာမာနာပညာလားတကယ်မရှိတဲ့အရာလားတကယ်ရှိတဲ့အရာလားနာရတဲ့သဘောကျင်တဲ့သဘောတိတကယ်မရှိတဲ့အရာလားတကယ်ရှိတဲ့အရာတကယ်ရှိတဲ့အရာဆိုရင်ဝိဇ္ဇာမာနပညာခြေတူပေါင်းကခြေလက်ကတကယ်ရှိတဲ့အရာလားမရှိတဲ့အရာလားမရှိတဲ့အရာပါဘုရားတကယ်မရှိတဲ့အရာမို့လို့အဝိဇ္ဇာမာနပညာအလေးသတိထားပေါ့နော်အလေးပါလာရင်မရှိတာအမပါတာကရှိတာဒီလိုမလားအဝိဇ္ဇာနဲ့ဝိဇ္ဇာခွဲတယ်လို့ပေါ့အဝိဇ္ဇာကမသိတာဝိဇ္ဇာကသိတာဒီမှာလဲအဝိဇ္ဇာမာနကတကယ်မရှိတာဝိဇ္ဇမာနကတကယ်ရှိတာဒုဗ္ဗံကခြေလက်သည်ဆိုတဲ့နာမည်သည်အဝိဇ္ဇမာနပညာလားဝိဇ္ဇမာနပညာလားအဝိဇ္ဇမာနပညာနားရဲကျင်တဲ့ဆိုတဲ့ပညာသည်ဘာပညာတော့သူကပဲရုပ်လို့ခေါ်တာမလားရုပ်သရာသည်ဘာပညာတော့ဝိဇ္ဇမာနပညာဝေဒနာသရာလည်းစိတ်သရာလည်းအဝိဇ္ဇမာနပညာဒီလိုမလားအဲ့ဒီတော့ဒုက္ခကခြေလက်တော့မမြင်တော့ဘူးဆိုရင်ဘာပညာဆင်သွားတာအဝိဇ္ဇာမနာပညာတော့ဆင်သွားပြီနာရာကိုနာတဲ့အတိုင်းသိနေတယ်ကျင်နာကိုကျင်တဲ့အတိုင်းသိနေတယ်အဲ့ဒီလိုသိရင်ဘာပညာပေါ်တင်းနေဝိဇ္ဇာမနာပညာဆိုတော့ဘာပဲပြောပြောနော်ပညာပေါ်တင်းနေသေးတယ်ဆိုရင်ပဲအမြင်ကလုံးဝကြီးကင်းစင်စင်ပါတယ်လို့ပြောလို့မရသေးဘူးဖြစ်ပြတ်တော့မြင်နေပြီဒါပေမဲ့ပညာရဲ့အရေးကထုံနေသေးတယ်တိရမလားပညာရဲ့ထုံနေသေးတဲ့အတွက်နာရာဆိုရင်ဒေါသရဲ့အရေးပါလာတတ်တယ်မနာဘူးဆိုရင်တဏှာရဲ့အရေးပါလာတတ်တယ်တိရမလားနာရင်မကြိုက်ဘူးဒေါသမနာရင်ကြိုက်တယ်တဏှာအဲ့ဒီအရေးတွေဝင်လာတတ်တယ်နော်ဝင်လာတတ်တယ်အဲ့ဒီလိုဝင်လာတဲ့အတွက်အနောက်ရှက်ကင်းသလားမကင်းဘူးလားမကင်းဘူးမကင်းဘူးဆိုရင်ညာရင်လို့လားမရင်လို့လားမရင်လို့ညာလေးနဲ့ရင်သွားတဲ့အခါကျတော့နာရာလည်းမရှိဘူးမနာရာလည်းမရှိဘူးနာရာသဘောလေးကြည့်လိုက်ပါလေဖြစ်ပြက်မနာရာသဘောလေးကြည့်လိုက်ဖြစ်ပြက်အနေစဟုတ်တယ်မလားသူ့ကြည့်လိုက်အနေစသူ့ကြည့်လိုက်အနေစသူ့ကြည့်လိုက်အနေစဆိုတော့မတူဘူးလားတူသွားတယ်ဘာလက္ခဏာလဲလက္ခဏာအနေနဲ့ပြောရင်တာမညာလက္ခဏာပညာနေနဲ့ပြောတော့ဘာပညာလဲဘာပညာမှမရှိတော့ဟုတ်တယ်မဟုတ်လားခုနကတုန်းကနာရဲကျင်တယ်ကြိုက်တယ်ခဲတယ်ဆိုတဲ့နာမည်ရှိသေးလားမရှိတော့သူ့ရဲ့တဘာဝစစ်စစ်တွေ့သွားပြီနော်သူ့ရဲ့တဘာဝစစ်စစ်တွေ့သွားပြီဒီလိုမဟုတ်လားအနေစာဆိုတဲ့တဘာဝစစ်စစ်ဒုက္ခဆိုတဲ့တဘာဝစစ်စစ်အနတ္တဆိုတဲ့တဘာဝစစ်စစ်တွေ့သွားပြီအဲ့ဒီလိုတွေ့သွားတဲ့အချိန်ကျတော့စိတ်ထဲမှာနာရာလည်းမရှိဘူးမနာရာလည်းမရှိဘူးနာရာမရှိတော့တဲ့အတွက်ဒေါသရဲ့အရေးမထိုးနိုင်တော့မနာရာမနာဘူးဆိုတာကိုစိတ်ထဲမှာဆွဲမထားတော့တဲ့အတွက်တဏှာရဲ့အရေးလည်းမရှိတော့နော်နာနေတဲ့ဆိုတာကိုစိတ်ထဲမှာဆွဲနေရင်ဒေါသရဲ့အရေးဝင်လာတတ်တယ်
မနာဘူးဆိုတာကိုဆေးထဲမှာဆွဲနေရင်တဏှာရဲ့အရေးဝင်လာတယ်ကဲဘုန်းကြီးပရိသတ်တွေနာခြင်းမနာခြင်းဟာဒန်းတူမပြုတ်ဘူးလားဖြစ်သွားဒါကြောင့်ဘာလက္ခဏာလဲသာမညာလက္ခဏာဖြစ်သွားပြီအဲ့ဒီလိုဖြစ်ရင်ဘုန်းကြီးတို့ပြောချင်တာကညံရင့်သွားပြီနော်နိဗ္ဗာန်ဆိုတာလက်တကမ်းပဲလို့တော့တယ်မဟုတ်ဘူးလားအဲ့ဒီလိုဖြစ်ရင်နိဗ္ဗာန်ဆိုတာလက်တကမ်းပဲလို့တော့တယ်နော်တစ်ချိန်တော့ဆက်ပြီးတော့တွန်းလိုက်ရင်မရနိုင်ဘူးလားညာနိုင်ပါဘူးဗျာအဲ့ဒီလိုမှမဟုတ်လို့နာရာကိုကြည့်ပြီးတော့သဘောမကျဘူးမနာနာခြင်းမနာခြင်းကိုသိနေတယ်နာရင်သဘောမကျဘူးမနာရင်သဘောကျတယ်ဆိုတဲ့ကောကကိဋ္ဌာရဲ့အခြေတည်ဝင်ထိုးနေတယ်ဒါကယောဂီတိတ်တွေအတွက်ယောဂီဟောင်းနေကြတော့ဘာဖြစ်လဲမနာရင်ရှုစရာမရှိဘူးနာမှရှုစရာရှိတယ်ဒီတော့ဘာဖြစ်တော့ဘယ်နေရာကနာပါမလဲဘယ်နေရာကကျင်းပါမလဲစောင့်ကြည့်နေကြတာမဟုတ်ဘူးလားမနာတော့ရှုစရာမရှိဘူးရှုစရာမရှိတော့ကြိုက်လားမကြိုက်ဘူးပေါ့တချို့ဆိုရှုစရာမရှိလို့ပြင်းအောင်နေသေးတာဟာဘာရှုအောင်မှမသိဘူးဒီလိုကိုအဲ့ဒါကိုကတခြားသဘောလားဒေါသသဘောလားငင်းငွေသွားတယ်ဒေါသသဘောနော်ဒေါသသဘောဆိုတော့ဒေါသဆုံးပဲရောက်သွားတယ်နာရာလေးဖြစ်လာပြီဆိုဟာသဘောကျသွားတာအရှုခံလေးပေါ်လာပြီဒီလိုကိုနော်ဘယ်နေရာလေးကနာပါမလဲဘယ်နေရာလေးကကျင်းပါမလဲစောင့်ကြည့်နာရာသဘောကျင်တဲ့သဘောလေးတွေ့ဟာသဘောလေးကျသွားအဲ့ဒါလေးတွေ့တော့စိုက်ကြည့်နော်စိုက်ကြည့်လိုက်တဲ့အခါကျတော့ကြည့်စရာလေးရှိသွားတော့ကြည့်လို့ရသွားတော့သဘောလေးကျသွားသဘောကျသွားတော့တဏှာသဘောမကျတာကဒေါသနော်သူစိတ်ထဲမှာနာရလည်းသိနေတယ်မနာရလည်းသိနေတယ်တကယ်တမ်းညတော့အခုနပြောသလိုပဲဝေဒနာဆိုတာကနာမကျင်မဝေဒနာဖြစ်တာလားမနာမကျင်တဲ့အချိန်မှာလည်းဝေဒနာမပြုတ်ဘူးလားဖြစ်နာလို့ကျင်လို့ဖြစ်တာကဒုက္ခဝေဒနာမနာမကျင်မဲ့အချိန်မှာဖြစ်တာကဒါကနာရကိုမကြိုက်တဲ့ယောဂီအတွက်ဒီလိုမလားနာရကျင်နာမရှိလို့ဆင်းညင်နေပါတယ်ဆိုတဲ့ယောဂီများတွေ့ကြတော့နာရင်ကျင်ရင်ဒုက္ခဝေဒနာမနာမကျင်ရင်ဒုက္ခဝေဒနာဒီလိုမဟုတ်လားဝေဒနာကင်းတဲ့အချိန်ရလို့တော့ရှိရလားရှိပါဘူးခင်ဗျကောင်းပြီအဲ့ဒီဝေဒနာတွေမှလည်းပဲတကယ်တမ်းပြောကြဆိုလို့ရှိရင်ဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာရဲ့ဥပ္ပခာဝေဒနာရဲ့အဲ့ဒီသုံးမျိုးတွေမှကြည့်လို့အကောင်းဆုံးကတော့ဖမ်းလို့အမိဆုံးကတော့ဒုက္ခဝေဒနာမဟုတ်ဘူးလားဒုက္ခဝရဏကဖမ်းတာမိတယ်သူကနည်းနည်းကျမ်းတာကိုမဟုတ်ဘူးလားဒုက္ခဝရဏလေးဖြစ်လာရင်ဖမ်းလို့မိတယ်နာရာလေးပေါ်လာရင်နာရာလေးစိုက်ကြည့်စိတ်ကဘယ်မှမရောက်တော့ကြည့်ရတာအဆင်ပြေတယ်တမာတိလေးရအဲ့ဒီနာရာလေးကိုကြည့်ပြီးတော့စိတ်ကလေးကတည်နေတယ်အနာမြတ်ပျောက်သွားပြီဆိုစိတ်ကပွက်ရှန်ရှန်နဲ့ပါကြည့်ရမှမသိမဟုတ်ဘူးလားပါကြည့်ရမှမသိတဲ့အခါကျတော့ဝရဏတော့ဝရဏပဲဒါပေမဲ့အဲ့ဒီဝရဏကိုမြင်သေးလားကြည့်မှမကြည့်တတ်ပဲဘယ်မြင်တော့မလဲဒါကြောင့်မလို့ဒုက္ခဝရဏနဲ့ဒုက္ခဝရဏဘယ်လိုကပို့ပြီးတော့ကြည့်လို့အဆင်ပြေတော့အမတန်လွန်ကဲတဲ့ဒုက္ခဝရဏဖြစ်ရင်သာအဆင်မပြေတာတောင်းတောင်းဒုက္ခဝရဏလောက်ကတော့အဆင်ပြေတဲ့ဒီဒုက္ခဝရဏလေးရှိနေလို့ကျေစုတော်တင်ရသေးတယ်သူရှိလို့ကြည့်လို့အဆင်ပြေနေတာဝရဏလည်းလုံးဝကင်းတော့ဘာရှိလို့ရှိအောင်မှမသိဘူးအဲ့ဒီအချိန်မှာဘာဝရဏလဲဒုက္ခဝရဏဟုတ်ပြီနော်တကယ်ဆိုရင်ဒုက္ခဝရဏလေးဖြစ်နေတဲ့အချိန်မှာစိတ်ကလေးကပိဋိမဖြစ်ဘူးလားဖြစ်မချမ်းသာဘူးလားချမ်းသာသွားလားအဲ့ဒီချမ်းသာတာဒီဘာဝရဏတော့သူ့ကိုကြည့်ပေါ့မဟုတ်လားမကြည့်ရတဲ့အခါကျတော့ဘာကြည့်ရမှမသိဘူးဖြစ်နေတာကိုဒုက္ခဝရဏတော့မှပဲတိမ်မွေးတဲ့သဘောရှိလို့ကြည့်လို့အဆင်မပြေဘူးဆိုရင်မကြည့်တတ်ဘူးဆိုရင်ဥပ္ပခဝရဏပူဆိုးသွားပြီဟုတ်လားအဲ့ဒါကြောင့်ဥပ္ပခဝရဏကြည့်ဖို့ဆိုတာကတော့ဖုန်းတော်ပြိတ္တတွေမစင်သားနဲ့ကြည်လို့မရလို့ပြောတာမဟုတ်ဘူးမကြည်တတ်လို့အင်မတဉဏ်ရင့်တဲ့ပုဂ္ဂိုလ်များသာကြည်တတ်တာပါတမဉဏ်လောင်းနဲ့တော့ဥပိ္ပခဝရဏကြည်ဖို့ခဲရင်ပါတယ်ဒါကြောင့်မလို့ဥပိ္ပခဝရဏကိုတော့ဟုတ်လားအသာထားလိုက်ဒုက္ခဝရဏဒုက္ခဝရဏကိုကြည်အဲ့ဒီတည်းမှာလဲအကောင်းကြည်လို့အဆင်ပြေဆုံးကတော့ဒုက္ခဝရဏပဲနော်ဒုက္ခဝရဏပဲအဲ့ဒါကြောင့်ဒုက္ခဝရဏလေးကင်းပြီးတော့ဒုက္ခဝရဏလေးပေါ်နေတဲ့အချိန်မှာကြည်စရာမရှိဘူးလို့ထင်နေတတ်တယ်။ထင်နေတော့ဒုက္ခဝရဏမကြည်တတ်ဘူး။မကြည်တတ်ရင်ယောက်ကလည်းဖောက်ပြန်တာမထင်ရှားလို့ယောက်ကိုလည်းကြည်မရ။ဟုတ်တယ်မလား။မနာတော့တဲ့အချိန်မှာလေ
မနာတဲ့အချိန်မှာရုပ်ရဲ့ဖောက်ပြန်မှုထင်ရှားလားမထင်ရှားတော့ရုပ်ကြည့်ရတာအဆင်ပြေလားမပြေရင်မကြည့်နဲ့အဲဝေဒနာကလည်းဒီအချိန်မှာဘာဝေဒနာပေါ်နေလဲမနာတော့လေဒုက္ခဝေဒနာပေါ်နေတယ်ဒုက္ခဝေဒနာလေးကြည့်ရတာလည်းအဆင်ပြေလားမပြေရင်မကြည့်နဲ့ဝေဒနာလည်းကြည့်လို့အဆင်မပြေရုပ်လည်းကြည့်လို့အဆင်မပြေဘာသာကြည့်စိတ်ရှိသေးတယ်မဟုတ်ဘူးလားရှုစရာကုံသွားပြီလားဘလို့ကြံနေသေးလဲစိတ်တော်ရှိနေသေးတယ်မနာတော့ဘူးဆိုရင်မနာတော့ဘူးလို့သိတဲ့စိတ်မဟုတ်ဘူးလားနာရလေးပြောက်သွားပြီဆိုနာရလေးပြောက်သွားပြီလို့သိတဲ့စိတ်ဒီစိတ်ကတော့မရှိဘူးလားရှိနေအဲ့ဒါလို့ဆိုစိတ်ကိုပြန်ကြည့်ပေါ့နော်တော့အကျဉ်းစားနာမှုကျင်မှုတွေပေါ်နေတဲ့အချိန်မှာကာယကိုကြည့်ရင်ကြည့်ဝေဒနာကိုကြည့်ရင်ကြည့်ရုပ်ကိုကြည့်ရင်ကြည့်ဝေဒနာကိုကြည့်ရင်ကြည့်အဲ့ဒီအကျဉ်းစားဖြစ်တဲ့နာမှုကျင်မှုတွေပျောက်သွားတဲ့အချိန်မှာစိတ်ကိုကြည့်မဟုတ်ဘူးလားအဲ့ဒါကြောင့်မလို့ဝိပဿနာရှုတဲ့အခါမှာစောစောပိုင်းမှာကာယ ानु ပဿနာနဲ့စတယ်ပြီးတော့ဝေဒနာ ानु ပဿနာအဲ့ဒါသူတို့ကိုကြည့်လို့ဆင်မပြေတော့ဘူးဆိုရင်ဘယ်ပြန်လဲစိတ်ဓာတ် ानु ပဿနာပြန်လဲနော်မြတ်စွာဘုရားသခင်ကရောမြတ်ကြီးခန္ဓာ၅ပါးစဉ်တုံးကဟုတ်လားရူပခန္ဓာဝေဒနာခန္ဓာသင်္ညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဝိညာဏခန္ဓာဆိုတဲ့စိတ်ကိုနောက်ဆုံးမှဆင်ထားတာ။ဘာရွယ်ချက်နဲ့ဆင်ထားတယ်လို့တော့ဘုန်းကြီးတို့တိတိကျကျစာထဲမှာသတိမထားမိပါဘူး။ဒါပေမဲ့လို့နော်သတိမထားမိဘူးဆိုပေမဲ့သင်းညိုကျမ်းမာတော့ဒါအာဟာရသုံးဆောင်တဲ့ဥပမာတွေပါတယ်ပြထားပါတယ်ဒါတော့ထားလိုက်တော့ပေါ့နော်။ဒါပေမဲ့အခုလိုဝိပဿနာရှုတဲ့နေရာမှာဘုန်းကြီးသဘောပေါက်လိုက်တာကတော့အကျဉ်းစားဖြစ်တဲ့ရုပ်ကိုကြည့်သူကကြည့်လို့အလွယ်ဆုံးတို့ကြည်ရတာဆင်မပြေဘူးဆိုရင်ဝေဒနာကိုကြည့်ယောဂလည်းကြည့်လို့မဆင်မပြေဘူးဝေဒနာလည်းကြည့်လို့ဆင်မပြေဘူးဆိုတော့နောက်ဆုံးဆင်ကြရင်ဘုရင်ကြည့်စိတ်ကိုကြည့်အဲ့ဒီသဘောနဲ့မြန်ဆင်ထားသလားလို့ဘုန်းကြီးတော့ဒီလိုပဲတွေးမိတာပဲเนาะအဲ့ဒါကြောင့်မလို့ညံရင့်သွားပြီဆိုရင်ယောဂလည်းကြည့်လို့ဆင်မပြေတော့ဘူးဝေဒနာလည်းကြည့်လို့ဆင်မပြေတော့ဘူးဘာပဲရှိတော့လဲစိတ်ကိုပဲကြည့်ရတာအဆင်ပြေတော့တဲ့အတွက်နောက်ဆုံးအဆင့်မှာစိတ်တ ानु ပတ္တနာနဲ့ပဲဆက်ပြီးတော့မသွားရဘူးလားသွားရမလား။ကောင်းပြီဒီကောင်ချောလိုက်ပါတော့မယ်။အဲ့ဒီတော့သွားတဲ့အခါကျတော့ပရမတော့နော်နာယနမသိတဲ့စိတ်မနာယမနာဘူးလို့သိတဲ့စိတ်စိတ်အမျိုးမျိုးသဘောလေးတွေကွဲပြားနေပါတယ်။အဲ့ဒီလိုကွဲပြားနေတဲ့အတွက်သဘာဝလက္ခဏာလို့ခေါ်ပါတယ်။နောက်ပိုင်းကျတော့အနိစ္စဒုက္ခအနိစ္စနဲ့အနိစ္စဒုက္ခအနတ္တအနိစ္စဒုက္ခအနတ္တဖြစ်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 အဲ့ဒီလိုမြင်ပါများလာတဲ့အခါကျတော့သဘာဝလက္ခဏာမတွေ့တော့ဘူးဘာပဲတွေ့တော့လဲတာမင်ညလက္ခဏာပဲတွေ့တော့တယ်တာမင်ညလက္ခဏာပဲတွေ့တော့ပြီဆိုတဲ့အခါကျတော့စိတ်ကိုရှုနေပြီမဲ့စိတ်လားဖြစ်ဖြစ်သိတဲ့သဘောလေးနာရာကိုသိတယ်နာရာသဘောလေးကိုရှုပြီမဲ့နာရာသဘောလေးကိုနာရာကိုသိတဲ့စိတ်လားဖြစ်ဖြစ်လားကျင်နာကိုသိတဲ့စိတ်လားဖြစ်ပြက်လားမနာတာကိုသိတဲ့စိတ်လားဖြစ်ပြက်လားဒီတော့နာတယ်ဆိုတဲ့စီလဲစိတ်မရောက်တော့ဘူးမနာဘူးဆိုတဲ့စီလဲစိတ်မရောက်တော့ဘဲနဲ့ဘာပဲတွေ့နေလဲဖြစ်ပြက်ပဲတွေ့နေတော့တယ်ဆိုတော့ဝိဇ္ဇမာနပညာလို့ခေါ်တဲ့စောစောကပေးထားတဲ့နာမည်လေးတွေစိတ်ထဲမှာမပေါ်တော့ဟုတ်တယ်မလားစတရားရှိတော့ကအဝိဇ္ဇမာနပညာဆိုတဲ့အတောင်းခဲပညာရှိကိုစင်အောင်ရှင်းထားခဲ့ပြီအခုဒုတိယဘာပညာကိုရှင်းမလိုက်လဲဝိဇ္ဇမာနပညာလို့ခေါ်တဲ့နာမည်ပညာကိုဖယ်ထုတ်ပလိုက်ပြီအဲ့ဒီလိုဖယ်ထုတ်လိုက်တဲ့အခါကျတော့အနိစ္စဒုက္ခအနတ္တဆိုတဲ့အမြင်တန်တန်လေးပဲရှိတော့တယ်မဟုတ်ဘူးလားအဲ့ဒီလိုတန်တန်လေးပဲဖြစ်တဲ့အချိန်ကြာရင်အားလုံးကတဏ္ဍာစားလေးဖြစ်သွားပြီအတူတူလို့သဘောထားနေသွားပြီဥပိ္ပခာသဘောနဲ့အားလုံးကိုတဏ္ဍာစားတဲ့မြင်သွားပြီဉာဏ်နဲ့ရင်သွားပါပြီအဲ့ဒီအချိန်ရောက်ရင်ဘုန်းကြီးတို့ပြိတ္တတွေအတွက်လက်ကမောင်းခတ်ပြီးတော့ကြိုးစားဖို့ပါပဲဟုတ်လားအဲ့ဒီအချိန်ရောက်ရင်လက်တကမ်းအတွက်မရှိပါတော့တဲ့ကြိုးစားရင်ကြိုးစားနိုင်တဲ့လောက်အကျိုးသိရမှုရှိပါလိမ့်မယ်လို့အဲ့ဒီလိုသဘောထားပြီးတော့ကြိုးစားကြပါလို့တိုက်တွန်းရင်းနဲ့ကဲအားလုံးသာတို့ခေါ်လိုက်ကြ